said ko chess ro jano siya but daw ba ka dito check introduce lang okay amu ko masa de hu jano ro da ice breaking lo na masa de okay relax I don't knowဒီဘက်ကမတ်ဟိုလာမှာကညီညီမလာမသိနည်းနည်းမိတ်ဆက်လို့ရမှာဗျာကျွန်တော်တို့ဒီ ice breaking ပေါ့နည်းနည်းပြိတ္တကိုနည်းနည်းသိချင်လို့တမန်ဒီပေါ်လို့တော့မီခရိုဖုန်းလုံးမလို့ဖြစ်ဒီဘက်က Oppo A3 နဲ့အောင်ပြီသူလည်းမပါဘူးဖြစ်နေโอเคဒါဆိုတော့ဆိုပါပြအောင်အဲ့ဒါဆိုစလဲအောင်သူတို့ကြည့်ရတဲ့ OI မပါဘူးပါလဲမီခရိုဖုန်းနေနည်းနည်းလေးတိုင်ပတ်လာတယ်Oppo A3 နဲ့ပါလားတတိုးလားမဟုတ်ဘူးဆရာတတိုးကညီမတယောက်ပဲ join တယ်ဦးနေမျိုးလားမသိဘူး TV Okay စအောင် Okay let's start Oppo A3 နဲ့ချက်ဟိုမီခရိုဖုန်းလေးပိတ်ထားပြီပါနော်ဟုတ်ဘယ်လိုမသိဘူး Oppo A3 နဲ့ဟိုကျွန်တော်ပိတ်လို့မရအောင်ဆိုတော့ကျွန်တော်ထင်တာဦးနေမျိုးဆိုဟုတ်တယ်ဒီဘက်ကလည်းပေးလို့မရအောင်ဆရာအဲ့ရအော်မဟုတ်သူကခုမှ audio ချိတ်တာအဲကြောင့် Okay အဲ့ဒါစပါ Okayဟုတ်ကဲ့အားလုံးပဲမင်္ဂလာပါတရားကြတဲ့ဆရာဆရာမများအားလုံးပဲမင်္ဂလာပါရှင်ဒီနေ့ဟာဆိုပြီးအပတ်စဉ်စနေနေ့တိုင်းပြုလုပ်နေတဲ့ခုနှစ်ပတ်တာပြုလုပ်မဲ့ weekly event series for digital store ရဲ့ဒုတိယအပတ်ကိုရောက်ရှိလာပြီဖြစ်ပါတယ်ဒီဒုတိယအပတ်မှာတော့ portable POS devices for digital retail နဲ့အကောင်းဆုံးနဲ့ပြောတော့မှာဖြစ်ပါတယ်ကျန်တဲ့ဆရာဆရာမများလည်းဝင် join နေပြီဖြစ်တဲ့အတွက်အဓိကဒီနေ့ဟောပြောတော့မဲ့ main speaker တွေနဲ့မိတ်ဆက်ပေးလိုပါတယ်ရှင်ပထမဦးစွာဆရာဦးတန်းဝင်းအောင်ရဲ့ profile အချင်းလေးနဲ့အရင်မိတ်ဆက်ပေးလိုပါတယ်ဆရာဒီ Planet ဒီလုပ်ငန်းစုရဲ့ဥက္ကဋ္ဌဖြစ်ပြီးလက်ရှိမှာ one stop service logistics လုပ်ငန်း travel and tour လုပ်ငန်း organic library လုပ်ငန်း language school and manpower လုပ်ငန်းများကိုလုပ်ကိုင်လက်ရှိပြီး Planet ဒီလုပ်ငန်းစုဥက္ကဋ္ဌရာထူးအဖြစ်လည်းတာဝန်ယူလုပ်ကိုင်လက်ရှိပါတယ်လက်ရှိပါဝင်လှုပ်ရှားနေတဲ့အသင်းအဖွဲ့များကတော့မြန်မာနိုင်ငံအပြည်ပြည်ဆိုင်ရာကုန်သွယ်ဝန်ဆောင်မှုအသင်းမြန်မာ International Freight Forwarder Association တွင် CEC အဖြစ်၎င်းမြန်မာနိုင်ငံ ESME တင်တန်းများဆောင်ရွက်လက်ရှိတဲ့မြန်မာ SIYP အဖွဲ့အစည်းရဲ့ BOD ဥက္ကဋ္ဌအဖြစ်၎င်းမြန်မာ E-commerce Association ဒုဥက္ကဋ္ဌအဖြစ်၎င်းပါဝင်လက်ရှိပါသည် Safe Organic ပစ္စည်းဆိုင်ရာတမဝါယမလုပ်ငန်းတွင်လည်းဥက္ကဋ္ဌအဖြစ်ဆောင်ရွက်လက်ရှိပြီး Organic ပစ္စည်းများကိုစိုက်ပျိုးထုတ်လုပ်လက်ရှိပါသည်ဟုတ်ကဲ့နောက် speaker တယောက်လေးနဲ့မိတ်ဆက်ပေးလိုပါတယ်ရှင်နောက် main speaker တယောက်ကတော့ Mr. Alan Yip ဖြစ်ပါတယ် Mr. Alan Yip သည် a self-learner entrepreneur တူဖြစ်ပါတယ်အခုလက်ရှိမှာတော့မလေးရှားနိုင်ငံအခြေစိုက် Unfolded e-commerce shipping label solution ရဲ့ CEO တူဖြစ်ပြီး15နှစ်လုံးလုပ်ငန်းဖွံ့ဖြိုးမှုအပိုင်းကိုလေ့လာသင်ယူခဲ့သူဖြစ်ပါတယ်။ Thermal printer industry မှာလည်း23နှစ်တိုင်လုပ်ကိုင်ခဲ့တာကြောင့်လုပ်ငန်းနယ်ပယ်ဝိသုဒနဲ့အတွေ့အကြုံနဲ့ဆက်သူဖြစ်ပါတယ်။ Malaysia Printing and Labeling Involving Terminal Printer လုပ်ငန်း e-commerce အတွင်းပြောင်းလဲခြင်းတွေနဲ့ပါဝင်လှုပ်ရှားခဲ့သူဖြစ်ပါတယ်။အရောက်ပိုင်းဆိုင်ရာကဏ္ဍတွေမှာအထူးစိတ်ဝင်စားသူဖြစ်ပါတယ်။ဟုတ်ကဲ့ဒီနေ့ဟောပြောတော့မယ့် main speaker ရဲ့ profile အချင်းလေးနဲ့မိတ်ဆက်ပေးသွားတာဖြစ်ပါတယ်။ main speaker များကိုဖိတ်ခေါ်လိုပါတယ်။ဆရာဦးတန်းဝင်းအောင်မင်္ဂလာပါရှင့်။ဟုတ်ကဲ့မင်္ဂလာပါခင်ဗျာ။ဟုတ်ကဲ့ကျွန်တော်ခဏလေးဒီမှာပရမတ်ခေါက်ရလို့ပဲကျွန်တော်ဒီပွဲတွေရဲ့ season ကကျွန်တော်တို့ကအဖွဲ့မှာကျွန်တော်တို့ကဒီ series ကို season နဲ့ organize လုပ်ကျွန်တော်တို့အနေနဲ့နည်းနည်းလေးမိတ်ဆက်ချင်တာတွေရှိတာပေါ့လေ။အဲ့တော့ပုံမှန်အပြင် speaker တွေမလာခင်မှာပြီးခဲ့တဲ့ဘက်ကလည်းအဲ့တိုင်းအခုတိုင်းတိုင်းမှာကျွန်တော်တို့ကကျွန်တော်စပြောဖို့နည်းနည်းလေးရှိတယ်။အဲ့တော့ခေါက်ကြအဲ့ဒါလေးချက်သိထားပြီပေါ့နော်။ဟုတ်ပါဆရာ။အဲ့တော့ဘာလို့လဲခါကျလို့ရှင်အဲ့တော့
အတန်ရဲ့ဘယ်ထွက်လဲ ဒီမှာဒီဘက်ကနေချက် โอเคအဲ့တော့ဟိုပါပေါ့ကျွန်တော်ရှေ့ကနည်းနည်းလေးပါဟိုအများကြီးပေါ့ကျွန်တော်တို့ဒီအစီအစဉ်နဲ့ပေါ့ဟို screen sharing ပိတ်ထားရလို့ပေါ့ screen sharing ဖွင့်မှာဟုတ်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ကလက်ရှိကခုလောဆယ်ကျွန်တော်တို့ဒီမှာကျွန်တော်တို့ပွဲလုပ်တဲ့ဆိုတော့ရွယ်ချက်လေးနဲ့နည်းနည်းလေးဟိုပါပေါ့အစီအစဉ်လေးကိုနည်းနည်းလေးရှင်းပြကြပါမယ်အဲ့တော့ဒါဆိုလို့ရှိရင်ကျွန်တော်တို့ကတကယ်ကဒီ series နာမည်က digital display အတွက်မှာကျွန်တော်တို့က brick and mortar to brick and click series ဆိုကျွန်တော်ပေးထားတာတကယ်တော့လေအဲ့တော့အဲ့ series မှာကျွန်တော်တို့ကအဲ့တော့ brick and mortar ဆိုတာကျွန်တော်တို့ကပါလဲဆိုရင်လက်ရှိ physicality ကကျွန်တော်တို့ဒီရောင်းနေတဲ့ဈေးပွားရေးလုပ်ငန်းတွေပေါ့ဆိုင်တွေပေါ့ဗျာတကယ်တော့ဆိုတော့အဲ့ဒါလေးတွေကကျွန်တော် brick and mortar business ပေါ့အဲ့ brick and mortar business ကနေပြီးတော့ကျွန်တော်တို့ကbrick and click ဆိုတာကြတဲ့အခါကျတော့ online ထည့်နေတာပေါ့ပုံမှန်ကျွန်တော်တို့ store နဲ့ရောင်းနေဆိုတဲ့နေရာနေပြီးတော့ကျွန်တော်တို့က online ကနေပြီးတော့အဲ့ဒါကိုကျွန်တော်တို့ e-commerce ရောင်းမယ်ဆိုလို့ရှိရင်ဘယ်လိုကျွန်တော်တို့ online ပြောင်းမလဲပေါ့ဆိုတော့အဲ့ဒါလေးကိုကျွန်တော်တို့ကဟိုတောက်လျှောက်ကအဲ့ဒါနဲ့ပတ်သက်လို့လိုအပ်တဲ့background နဲ့ချက်လက်တွေပေါ့လိုအပ်တဲ့ချက်လက်တွေလိုအပ်တဲ့ပညာရပ်တွေလိုအပ်တဲ့အတွေးခေါ်တွေကိုကျွန်တော်တို့ကသက်ဆိုင်ရာဒေတာက industry ကလုပ်ငန်းရှင်ပညာရှင်တွေကိုဖိတ်ခေါ်ပြီးတော့ကျွန်တော်တို့ဆွေးနွေးဖို့ကြိုးစားတော့အဲ့တော့ဒီ season လေးရဲ့နောက်က background ရပြောလို့ရှိရင်တော့ကျွန်တော်တို့အစီအစဉ်ဘာလို့ခေါ်လဲဆိုတော့ digital transformation strategy program လို့ခေါ်ပါတယ်အဲ့ဒါတော့တကယ်တော့သတော်နဲ့ကျွန်တော်တမားတို့လည်းတကယ်လုပ်တာပေါ့ကျွန်တော်ကိုကျွန်တော်မိတ်ဆက်လို့ရှင်တော့ကျွန်တော်အောင်ဘုဒ္ဓပါတမားတို့ရဲ့ CEO ပါမိုက်ခရိုဖုန်းရှက်ပြပါခင်ဗျအဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကဒီ series ကကျွန်တော်စခဲ့တာကသတော်နဲ့ကျွန်တော်စခဲ့တာကဒီ August 4 ရက်နေ့ကစတာပေါ့လေအဲ့တော့ကျွန်တော်တို့ကတော့ digital transformation strategy workshop ဆိုပြီးတော့ကျွန်တော်တို့က4ရက်က18ရက်ကျွန်တော်တို့လုပ်သွားတယ်လုပ်သွားပြီးတော့ကျွန်တော်တို့ရဲ့ဒီ Oba က CTO ဖြစ်တဲ့ကျွန်တော်တို့ရဲ့မိတ်ဆွေဖြစ်တဲ့ဆရာကိုသန်းဆိုဖိတ်ပြီးတော့ကျွန်တော်တို့ကသူတို့ရဲ့ဒီကအမြင်ရအောင်ဘယ်လိုမျိုးဒီကအရေးကြီးတယ်ဘယ်လိုချက်တွေကကျွန်တော်တို့ကစဉ်းစားတဲ့ကိစ္စကိုကျွန်တော်တို့ဖိတ်ခေါ်ဆွေးနွေးဖို့ဟုတ်လားအဲ့တော့လည်းလုပ်ခဲ့တယ်အဲ့ဒါ22ရက်နေ့ပေါ့ပြီးလို့ရှိရင်ကျွန်တော်တို့ကသူတို့ရဲ့ CTO ဖြစ်တဲ့ကျွန်တော်တို့ကသူတို့ tech CTO ဖြစ်တဲ့ဒီကိုတင်မင်းချိုကလည်းသူနဲ့ပတ်သူရဲ့အမြင်ရကျွန်တော်ကပြောခဲ့တယ်ပေါ့တကယ်တော့အဲ့လိုပဲကျွန်တော်တို့ NGO ဘက်ကနေပြီးတော့ပညာရှင်ဖြစ်တဲ့ကိုစုံမျိုးဖိတ်ခေါ်ပြီးတော့လည်းဒီကျွန်တော်တို့ feasibility study တို့ business development တို့ evaluation တို့ဆိုတဲ့ process တွေမှာ digital tool တွေဘယ်လိုသုံးလဲဆိုတဲ့ကိစ္စကိုကျွန်တော်ပြောပြခဲ့တယ်အဲ့တော့နောက်ကျွန်တော်တို့ကိုယ်တိုင်ဆိုနေရ MCB မှာသွားပြီးတော့SIG ပေါ့ဟို event အနေနဲ့ကျွန်တော်တို့က people process alignment ဆိုတဲ့ကိစ္စကိုလုပ်ပြတယ်နောက်ပြီးတော့ကျွန်တော်တို့ကမကြသေးခင်ရပဲဒီဟိုပေါ့ Google GPG event အနေနဲ့ကျွန်တော်တို့ကဒီ Google tool တွေကိုသုံးပြီးတော့ကိုယ့်ရဲ့စီးပွားရေးလုပ်ငန်းကိုဘယ်လိုကျွန်တော်တို့ကပြောင်းလဲမယ်ဆိုတဲ့ကိစ္စကိုလည်းကျွန်တော်တို့ကတောက်လျှောက်စီစဉ်ပြခဲ့တယ်ပေါ့အဲ့တော့ခုလက်ရှိက2020နိုဝင်ဘာနဲ့ဒီဇင်ဘာမှာကျွန်တော်တို့ကပါလဲဆိုလို့ရှိရင်ခုလောဆယ်မှာကကျွန်တော်တို့ကစုစုပေါင်း event ကျွန်တော်တို့က8ခုစီစဉ်ထားတာပေါ့တကယ်တော့အဲ့တော့ပထမဆုံး event ဖြစ်တဲ့ brick and mortar to brick and click for digital retail ဆိုတဲ့ပထမဆုံးအဖွင့်ကိုကျွန်တော်တို့ကကိုယ်မဲ့ဖိတ်ပြီးတော့ကျွန်တော်တို့ကလုပ်ဖြစ်ခဲ့တယ်အခုဒီဘက်မှာတော့ကျွန်တော်တို့ကဒီ brick and mortar to brick and click ဆိုတဲ့ကိစ္စမှာအရေးကြီးတဲ့ one of the ဟိုပေါ့အရေးကြီးတဲ့အစိတ်ပိုင်းတစ်ခုဖြစ်တဲ့ကျွန်တော် POS device တွေအသုံးပြုပုံအကြောင်းကိုကျွန်တော်တို့ကဒီဘက်က message ဆွေးနွေးမှာဖြစ်ပါတယ်နောက်ပိုင်းမှာကျွန်တော်တို့ကခုနကဒီ POS ကနေပြီးတော့ Google Form နဲ့ data တွေသုံးပြီးတော့ဘယ်လို receipt ပြန်လုပ်မလဲ inventory management ဆိုတဲ့ကိစ္စအရေးကြီးပုံအကြောင်းလို့နောက်ပြီးတော့e-commerce ကိုကိုယ့်ရဲ့ digital system မှာဘယ်လိုထည့်မလဲဆိုတဲ့ကိစ္စမျိုးတွေနောက် order fulfillment ပေါ့ကိုယ့်ရဲ့ဒီက e-commerce ထည့်ပြီးဆိုလို့ရှိရင်တော့ကိုယ့်ရဲ့ retail ကိုကျွန်တော် online ပြောင်းမှုဆိုလို့ရှိရင်အနောက်က order မှာဆိုလို့ရှိရင်နောက်က delivery စဉ်းစားရတဲ့ကိစ္စမျိုးတွေနောက် payment management နဲ့ပတ်သက်တဲ့ကိစ္စတွေ data management နဲ့ပတ်သက်တဲ့ကိစ္စတွေနောက်ပြီးတော့ကျွန်တော်တို့ကနောက်ပိုင်းကျွန်တော် January ထဲမှာကြာတဲ့အခါကျွန်တော်တို့ကခုန agreement တွေပေါ့အရင်က agreement တွေက physical agreement တွေအခုကြာတဲ့အခါကျတော့ digital agreement တွေပြောင်းတဲ့ကိစ္စမျိုးတွေကအစကျွန်တော်တို့ကတောက်လျှောက် event လေးလုပ်စဉ်းစားဖို့ရှိတာဖိတ်ထားတဲ့လူတွေကတော့ခုန food to ကိုကြုံမျိုးတက်တူဟုတ်လားနောက်ပြီးတော့ကျွန်တော် Dinga ဆိုတဲ့ newsletter တစ်ခုကဟုတ်လားခုထက်ကပြောလို့နောက်ဒီကိုယ်တိုင်ဆိုလဲပါမှာပေါ့ကိုယ်တိုင်ဆိုတော့ခုန Oba City ကိုအဲ့လိုပဲဒီကကျွန်တော်နောက်တဲ့လူငယ်ဖြစ်တဲ့သုတနိုင်ပေါ့လေအဲ့ဒါကခုနက data နဲ့ပတ်သက်တဲ့ course တွေကိုကျွန်တော်တို့ကဗန်နီးရနဲ့ရှားနေမှာတင်တာပေါ့အဲ့လိုပဲဒီက easy science ဆိုတာတော့ကျွန်တော်တို့ကအဲ့ဒီ committee တစ်ခုပေါ့လေဒီ contract နဲ့ပတ်သက်တဲ့ KYC နဲ့ပတ်သက်တဲ့ committee ဆိုတော့ဒီစုံစုံလေးပေါ့ဒီဒီဇင်ဘာနဲ့နိုဝင်ဘာမှာတောက်လျှောက်ကကျွန်တော်လုပ်တော့စီရှိဆိုအကြောင်းလေးကိုနည်းနည်းမိတ်ဆက်ချင်တာပါနောက်တစ်ခုကရတဲ့ခါကျတော့ကျွန်တော်တို့ကပါလဲဆိုလို့ရှိရင်
အဲ့ဒီမှာကျွန်တော်ဒီ series မှာတော့ကျွန်တော်ခုနပြောတဲ့အတိုင်းပဲ brick and mortar နဲ့ဒီနေ့ကတော့ကျွန်တော်တို့က portable device ကိစ္စပေါ့အဲ့တော့ကျွန်တော်တို့ဒီကောင်ကိုလောက်ရခြင်းအဓိကအကြောင်းရင်းကတော့ဗာလဲဆိုလို့ရှိရင်ကျွန်တော်တို့တွေ့ရှိချက်ကဒီကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာလိုက်ကြည့်လို့ရှိရင် people process technology လိုက်မဲ့ကတော်တော်လေးပြတ်အတိတ်ကဗာလဲဆိုလို့ရှိရင်သူက company တွေက software ကသုံးနေပြီးသားတော့ရှိတယ်ဒါပေမဲ့သူကသုံးတဲ့ software တွေရထားပါလို့ software မှာဒီကအပိုင်း10ပိုင်းလောက်ပါလို့ရှိရင်တချို့ကသုံးဝဲမဲ့သုံးတယ်ကျန်တဲ့အဓိက9ပိုင်းလောက်ကဒီတိုင်းပြစ်ထားတချို့ကကြတဲ့ခါကျတော့ကျွန်တော်တို့ကဘာလို့ရှိရင်software တွေသုံးနေရင်အပြင်မှာ physical document တွေနဲ့ရှုပ်ချက်ခတ်တချို့ရတဲ့ခါကျတော့လည်းကျွန်တော်တို့ကဘာလို့ရှိရင် software နဲ့ physical document နဲ့ online နဲ့အဲ့ဒီဟာတွေကကျွန်တော်တို့ကတစားစီဖြစ်နေတာရှိတယ်ပြီးရင် software 5ခုလောက်သုံးပြီးတော့အဲ့5ခုကချိန်နေရလည်းရှိတယ်အဲ့တော့ကျွန်တော်တို့ကအဲ့လိုဖြစ်တယ်ဆိုတဲ့ခါကျတော့ကျွန်တော်တို့က software သုံးခြင်းအပြင်ကိုယ့်ရဲ့လုပ်ငန်းကိုကျွန်တော်တို့ကပို့ပြီးတော့ဒီပါပေါ့အစီအပြောင်းလုပ်မယ်ဆိုတဲ့ကိစ္စကြီးကကျွန်တော်တို့ကတကယ်မလို့ပြန်ခက်နေတာပေါ့လက်ရှိကအဲ့ဒီအကြောင်းရင်းကိုကျွန်တော်တို့သွားကြည့်ရဘာကြောင့်ဖြစ်လဲဆိုတဲ့ခါကျွန်တော်တို့ကလူတွေကအများကြီးက domain knowledge ပဲကိုယ့်ရဲ့အရင်တော့လုပ်ခဲ့မှုတဲ့အတွေ့အကြုံအခြေခံပြီးတော့သွားတာရယ်နောက်တစ်ခုကကိုယ့်ရဲ့စဉ်းစားပုံစဉ်းစားတွေးခေါ်တဲ့အချင်းဟုတ်လားအခြေခံပြီးတော့စဉ်းစားရဆိုပြီးတော့ကျွန်တော်တို့ကနှစ်ခုရှိတာပေါ့အဲ့နှစ်ခုနဲ့ကျွန်တော်သွားရဆိုတဲ့ခါမှာကျွန်တော်အများကြီးအဆင်မပြေဘူးပေါ့ models ကတော့အဲ့ကျွန်တော်တို့က domain knowledge တက်လည်းမဟုတ်ဘူးစဉ်းစားတွေးခေါ်တာမတက်မဟုတ်ဘဲနဲ့ကျွန်တော်တို့က body knowledge ဆိုပြီးတော့တီးကြပေါ့လေကျွန်တော်တို့ကတအားလည်းမကျင်လုံးတအားလည်းမကျယ်လုံးပြီးတော့ကျွန်တော်တို့ကခုနပြောတဲ့ people process technology alignment ဆိုတဲ့ area ပေါ်မှာကျွန်တော်တို့ကဦးစားပေးပြီးတော့ကျွန်တော် knowledge တွေကျွန်တော်ထုတ်ဖို့ကျွန်တော်စီစဉ်ရှိတာပေါ့အဲ့ဒီအတွက်ကိုကျွန်တော်တို့ကဘာလို့ဆိုတဲ့အခါအခု industry ကကျွန်တော်တို့ကလုပ်ငန်းရှင်တွေပညာရှင်တွေကျွန်တော်တို့ဖိတ်ပြီးတော့ကျွန်တော်တို့ကဘာလို့ဆိုလို့ရှိရင်အားလုံးရဲ့အမြင်တွေကိုကျွန်တော်တို့ကအခု workshop နဲ့ကျွန်တော်စုပြီးတော့ကျွန်တော်တို့က discuss လုပ်တယ်လုပ်ပြီးတော့မှအဲ့ဒါကိုပြန်ပြီးတော့မှအနှစ်ချုပ်ထုတ်ပြီးတော့ကျွန်တော် video လေးကျွန်တော်ပြန်ထုတ်တာပေါ့အဲ့ဒါကိုကျွန်တော်စကားနဲ့ဘာလို့ပြောရဆိုတဲ့အခါကျတော့ body of knowledge ကိုကျွန်တော်ပြောထားတာပေါ့အဲ့တော့ပြီးခဲ့တဲ့ video လဲကျွန်တော်တို့က link YouTube မှာသွားရှာကြည့်လို့ရှိရင်ကျွန်တော်တို့ကအပိုင်းနဲ့ပြန်ဖြတ်ပြီးတော့ကျွန်တော်စီစဉ်ပေးထားတာရှိတယ်ပေါ့ရှိအဲ့တော့ပြောရင်အဓိကလေးပဲတော့ဒီဟာလေးတွေအသုံးပြုပြီးတော့ကိုယ့်ရဲ့လုပ်ငန်းအတွက်ကိုယ့်ရဲ့ပတ်ဝန်းကျင်အတွက်ကိုဒီကအသေးပဲရှိတဲ့စကားလုံးတွေအဲ့ဒါခုနပြောတဲ့အသိပညာတွေကိုကျွန်တော်တို့ကအဲ့ဒါ body of knowledge အတွင်းနဲ့ကျွန်တော်တို့ကဒီပြည့်သက်ကိုရဖို့အတွက်ကိုကျွန်တော်စီစဉ်ထားဖြစ်ပါတယ်ဆိုတော့ဒါလေးကိုကျွန်တော်လည်းပေးဆက်ချင်တာပါအဲ့တော့ဒါဆိုလို့ရှိရင်အဓိကတော့အခုကျွန်တော်ပြောနေတဲ့ကိစ္စတစ်ခုကတော့ပါလဲဆိုလို့ရှိရင်ဒီ digital transformation လို့ပြောရဲဆိုတော့အများကြီးလူတွေကအခုထိကကျွန်တော်တို့ကမျက်မြင်ဆင်ဆန်းတဲ့အဆင့်ပဲရှိပါသေးတယ်အဲ့တော့ကျွန်တော်တို့ကအရင်ဆုံးကကိုဒီမေးခွန်းလေးလည်းကျွန်တော်မေးဖို့ကျွန်တော်ကတိုက်တွန်းနေပါတယ်နံပါတ်1ကကြတဲ့အခါကျတော့ပြီးခဲ့တဲ့3နှစ်တုန်းမှာဟာနေပညာထုတ်ပြီးတဲ့အတွက်ဈေးကွက်တည်ရတာလားပေါ့ဟာပြီးလို့ရှိရင်နံပါတ်2ကကြတဲ့အခါကျတော့လွန်ခဲ့တဲ့3နှစ်တုန်းမှာဟာပေါ့ကိုယ့်ရဲ့ဆိုင်ရှိရဆိုတော့အဲ့ဆိုင်ကကိုယ့်ရဲ့ဆိုင်ကဒီလိုဆိုင်ကအကြောင်းကတက်လာတယ်ဆိုတဲ့အချိန်လေးရှိသလားပေါ့ဒီလိုမေးခွန်းလေးလည်းရှိတယ်အဲ့ပြီးလို့ရှိရင်ကျွန်တော်တို့ကကျွန်တော်မေးခွန်းစုစုပေါင်း9ခုလောက်ပြင်ထားရှိပါတယ်ဒီ survey question လေးကိုလည်းကျွန်တော်တို့ကပြီးလို့ရှိရင်ကျွန်တော်တို့အခြေအနေသိအောင်လို့ကျွန်တော်တို့ရဲ့ပြည်သက်တွေကို email နဲ့ကျွန်တော်ပို့ပြီးတော့ survey ကောက်ပါဖြစ်ပါတယ်အဲ့ဒါလေးကိုကျေးဇူးပြုပြီးတော့ကျွန်တော်တို့ဖြည့်ပြီးဖို့တခါတည်းမိနစ်နဲ့ခံရပါတယ်ကျွန်တော်ဘက်ကတော့တွင်းနေတာလောက်ပါပဲအဲ့တော့ဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆက်ပြီးတော့ဆွေးနွေးဖို့တဲ့ကိုအကိုဦးဆောင်မောင်တစ်ချက်ဖိတ်ပြရသေးတယ်နည်းနည်းဆွေးနွေးပါအောင်ကိုအခု mute ဖြစ်နေကိုမိုက်ခရိုဖုန်း mute ဖြစ်နေmute ဖြစ်တော့ဟုတ်ရတယ်โอเคမင်္ဂလာပါဗျကျွန်တော်တောင်းရအောင်ပါခုနကကိုတက်ပြောရတဲ့ဟာလေးကလည်းအရင်လေးကောင်းပါတယ်ပေါ့နော်တော်တော်လေးတောင်းတနေရာကနေပါဝင်ခဲ့ရတဲ့အတွက်သူရဲ့ကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့ပင်ကိုစိတ်ကလည်းဒီ industry ပေါ့နော် digital industry ကိုကျွန်တော်နိုင်တဲ့အပိုင်းပေါ့ဗျာ90လောက်ပဲနိုင်မကြီးသေးသေးလောက်ပဲနိုင်ကျွန်တော်ဝင်ပြီးတော့ participate လုပ်ချင်တယ်ဆိုတဲ့ဟာပါပေါ့နော်ဆိုတော့ okay ပါလောလောဆယ်တော့ကျွန်တော်နည်းနည်းမိတ်ဆက်ပေးရရင်တော့ခုနတင်ပြပြီးသားဖြစ်ပါတယ်ကျွန်တော်တောင်းရအောင်ပါ Blended Group ရဲ့ founder ဖြစ်ပါတယ်နောက်တစ်ခုကကျတော့ကျွန်တော်ရဲ့ company မှာကတော့ဒီ service and production ပဲ channel လောက်တာရှိတယ်လို့လောလောဆယ်လည်းကျွန်တော်တို့ကတော့ e-commerce ဘိုင်းကိုကျွန်တော်တို့သွားနေတာရှိပါတယ် e-commerce နဲ့ဒီ last mile delivery ဟာလေးကိုလည်းကျွန်တော်တို့စတင်ပြီးတော့ဒါဆောင်ရွက်နေတဲ့အပိုင်းလေးကျွန်တော်ရှိပါတယ်ပေါ့နော်ဆိုတော့ဒီဘက်ပိုင်းက community ဘက်အချမ်းမှာကျွန်တော်ကဘာကိုစိတ်ဝင်စားတာလဲဆိုတော့လောလောဆယ်ကျွန်တော်လက်ရှိလုပ်နေတဲ့
SIYB ပေါ့နော် SIYB ဆိုတဲ့ SME တွေအတွက်အဓိကကျွန်တော်က training တွေပေးနေတဲ့အသင်းအဖွဲ့ပေါ့နော် ILO အဖွဲ့တည်ထားတဲ့အသင်းအဖွဲ့မှာကျွန်တော် founder လုပ်ပါတယ်နောက်တစ်ခုကကျတော့ecam လို့ခေါ်တဲ့ e-commerce association မှာကျွန်တော်ဒုဥက္ကဋ္ဌနဲ့ကျွန်တော်လုပ်ပါတယ်လောလောဆယ် logistic ပိုင်းနဲ့ဆိုင်နဲ့ MIFA မှာကျွန်တော်တွဲအတွင်းနေနဲ့ကျွန်တော်ဒီ community ထဲမှာပေါ့နော်လုပ်ပါတယ်ဆိုတော့ကျွန်တော်ရဲ့ဆွေးနွေးချက်တွေကဒီနေ့ POS နဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့တည်တဲ့အပိုင်းပေါ့ဗျာတည်တဲ့အပိုင်းကဘာရှိလဲဆို SME တွေရှိတယ်e-commerce လေးတွေကျွန်တော်တည်တယ်နောက်ပြီးတော့ logistic နဲ့တည်တယ်ဒီ point of view နဲ့ POS နဲ့ကျွန်တော်ဘယ်လိုများပတ်သက်ပြီးတော့လုပ်လို့ရမလဲဆိုတဲ့ဟာလေးကိုကျွန်တော်ဆွေးနွေးနေပိုင်းဖြစ်ပါတယ်ပေါ့နော်ဆိုတော့ခါကျတော့ကျွန်တော်က technician မဟုတ်ပါဘူးဆရာတို့ဒီထဲမှာလာတဲ့သူတွေအများကြီး technician environment ဖြစ်ကောင်းဖြစ်မယ်ဒါပေမဲ့ live ကြည့်နေတဲ့သူနားထောင်တဲ့သူတွေက business point of view ကနေပြီးတော့ကျွန်တော်ဘယ်လိုသွားကြမလဲ consumer customer ဘက်ကနေပြီးတော့ဘယ်လိုသွားကြမလဲဘာတွေသုံးချလို့ရမလဲဆိုတဲ့ point of view ကိုကျွန်တော်အနေနဲ့ပြန်လဲပြီးတော့ကျွန်တော်မြင်ပြီးခြင်းနဲ့အပိုင်းတက်နေတာဆော့ပါကျွန်တော်အနေနဲ့ကျွန်တော်ဒါတင်ပြရခြင်းလည်းဖြစ်ပါတယ်ပေါ့နော်ဒီခါကျတော့ဘယ်သူဒီ technology ဒီပစ္စည်းတွေရှိတယ်ဘယ်သူတွေကသုံးပါလဲဆိုတော့အမြင်ပေါ့နော်ဆိုတော့ဒီဟာလေးကျွန်တော်ရှင်းပြချင်ပါတယ်ပေါ့နော်ပြောပြချင်ပါတယ်ကျွန်တော်ဆွေးနွေးချက်ကဒီဘိုင်းနေပါမယ်ဖြစ်တယ်ပေါ့နော်လောလောဆယ်ဒီနေ့ဒီချိန်မှာတော့လူငယ်တွေအများဖြင့်တော့ technology လို့ပြောတဲ့အချိန်မှာဒီပစ္စည်းကိုသုံးဖို့က technology ကြီးသိနေမှသုံးလို့ရမယ်ဆိုတဲ့အမြင်တွေပေါ့နော်လောလောဆယ်လူကြီးပိုင်းတွေကလည်းဒီ technology ကိုငါသိမှသုံးလို့ရမယ်ဆိုတဲ့ဟာကြီးdeeply ဖြစ်နေတဲ့ဟာရှိပါတယ်ကျွန်တော်တို့ကမဟုတ်ပါဘူးဒီဟာကိုဘယ်လို utilize လုပ်မလဲဆိုတဲ့အမြင်လေးကိုကိုယ့်ရဲ့စီးပွားရေးနဲ့နိုင်ရှင်ပြီးတော့မြင်စေခြင်းနဲ့အမြင်လေးကိုကျွန်တော်ဖြစ်စေခြင်းနဲ့ပေါ့နော်ဒီနေ့ဒီချိန်မှာအားလုံးသိတဲ့အတိုင်းပဲ H level နဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံဆို XYZ generation တွေရှိပါတယ်ကျွန်တော်ဆိုလို့ရှိရင် X ကိုရောက်ပြီပေါ့နော်ဒါကိုအောင်ကိုသက်တို့လို့ဖြစ်ဒီကြတော့ဒါ Y generation မှာဖြစ်ပါတယ်နောက်မှာကျွန်တော်20ပတ်ဝန်းကျင်တွေက Z တွေရှိပါတယ်ဆိုတော့ကျွန်တော်တို့ကတယောက်နဲ့တယောက် link ချိတ်ပြီးတော့မှတည်ယူရမယ်ခြေနေတွေဖြစ်ပါတယ်ဆိုတဲ့အခါကျတော့ဒီရဲ့ technology တွေနဲ့ကျွန်တော်ရဲ့လူကြီးတွေရဲ့အမြင်တွေနဲ့ကျွန်တော်ပေါင်းစပ်ပြီးတော့သွားမယ်ဟာဖြစ်တယ်ပေါ့နော်နောက်တစ်ဆင့်ကတော့ခုနကတော့ဘိုးတော်ပဲခေါ်မလားဘူတာပဲခေါ်မလားဘုံဘာပဲခေါ်မလားဒါကတော့ level တစ်ခုပေါ့နော်ဆိုတော့ဒီ generation 30နဲ့ကျွန်တော်ဘယ်လို initiative လုပ်မလဲဆိုတဲ့ point လေးကိုလည်းကျွန်တော်အနေနဲ့ဒီမှာလည်းထင်ဟပ်စေခြင်းတဲ့အပိုင်းလေးတွေလည်းကျွန်တော်အနေနဲ့ဒါပြောကြားလိုပါတယ်ပေါ့နော်ဆိုတဲ့အခါကျတော့ကျွန်တော်ပြောတာဒီဘယ်လိုသုံးမလဲဆိုတဲ့နေရာမှာကျွန်တော်တို့ဘက်က user ဘက်အနေနဲ့အရင်ဆုံးနားလည်သိချင်တာပေါ့နော်ကျွန်တော် POS ကဘာကိုသုံးနေတာလဲဆိုတာတော်တော်များများကျွန်တော်တို့ user တွေမှာမသိပါဘူး။ဘာလို့ကျွန်တော် SME လုပ်နေတာဖြစ်တဲ့အတွက်အဲ့ဒါလေးကိုလည်းကျွန်တော် very brief ပေါ့နော်။ဒါလေးကိုကျွန်တော်ပြောချင်ပါတယ်။ဘာလို့တချို့ကတော့ POS ကိုလာရှင်းပြတာမဟုတ်ပါဘူး။ POS ကတော့ခုနပြောသလိုpoint of sales ပေါ့နော် point of sales ကတော့လူတိုင်းလည်းသိပြီးသားလည်းဖြစ်ပါတယ်။ဒါပေမဲ့ဒီဟာလေးကကတော့ဝါလေးပါ။ဒီကတော့ဝါလေးပေါ်မှာကျွန်တော်တို့ကသုံးချနိုင်မှာကျွန်တော် change တစ်ခုလုံးကိုနားလည်မယ်ဆိုတဲ့ဟာမျိုးကိုကျွန်တော်နားလည်တယ်ပေါ့နော်ဒါကတော့ကျွန်တော်ရဲ့အတွေးခေါ်နဲ့ကျွန်တော်ပြောပြတဲ့သဘောဖြစ်ပါတယ်ဒီ point of sales ကိုကျွန်တော်တိမှပဲကျွန်တော်တို့နောက်ပိုင်းလုပ်ချင်တဲ့ဟာတွေအကုန်လုံးကျွန်တော်လုပ်ရမယ်ပိုင်းရှိပါတယ်ပေါ့နော်ဆိုတော့ရောင်းချင်းဝယ်ချင်းရဲ့နေရာတစ်ခုမှာကျွန်တော်တို့ကဒါအသုံးပြုတဲ့ဟာလို့ပဲကျွန်တော်ကြံပြပြောပြရစီပေါ့နော်ဆိုတဲ့အခါကျတော့အဲ့ဒီမှာကျွန်တော်တို့ကဘာတွေတွေ့ရလဲဆိုတော့ဒီဟာကို POS ကတော့ပစ္စည်းတွေရောင်းတာတော့ဗျာဒါကတော့လူတိုင်းသိတယ်ဗျာနေတိုင်းမှာတွေ့နေရတော့မှscanner တွေနောက်ပြီးတော့ပတ်စံဒိုးစာကောက်တဲ့ဟာတွေ drawer တွေhardware တွေဒါကတော့ product ပေါ့ကျွန်တော်ကဘာကိုပြောချင်တော့ system ကိုပြောချင်တာပေါ့နော် POS system တစ်ခုလုံးကိုသုံးဖို့ဟာမျိုးကိုကျွန်တော်ကပို့ပြီး highlight လုပ်ချင်တော့နော် hardware ရယ်နောက်ပြီးတော့software တွေကျွမ်းကျင်တဲ့ဆရာတို့ရယ်နောက်ပြီးတော့တစ်ခုက SME တွေအတွက်ဘာလိုချင်တာလဲဆိုတော့ကျွန်တော်ဘယ်လိုခေါ်မလဲ additional function ပေါ့ creation ဘာလို့ဆရာတို့ရဲ့တယောက်ချင်းရှိမှလိုအပ်ချက်တွေကမတူညီတာဖြစ်တဲ့အတွက်ဒီ creation additional function နဲ့မှဒီဟာကြီးကလေပတ်တာဖြစ်ပါမှာဘာလို့ဆိုတော့POS တွေ hardware တွေကတော့ကဘာမှာအများကြီးပဲရောင်းနေကုန်ပြီမြောက်များစွာတော့ရောင်းနေကြတယ်ဒါပေမဲ့ဘယ်ဟာကောင်းတယ်ကကိုပြန်သုံးပါ software တွေဆိုတာလည်းလူငယ်တွေကအမျိုးစုံတို့ကြီးထွားနေကြတယ်ရောင်းနေကြတယ်အဓိကရေးကြည့်တာအုံနောက်ဘယ်ဟာကကိုယ်နဲ့ကိုက်မလဲဆိုတာကပို့ပြီးတော့ရေးကြည့်မှာဖြစ်တဲ့အတွက် SME တွေကဒီဟာကိုဒီချာနားလည်ဖို့လိုတယ်လို့ကျွန်တော်အနေနဲ့မြင်ပါတယ်ပေါ့နော်ဒါကတော့ဒီ POS ပေါ်မှာကျွန်တော်တို့ကပြန်လည်ပြီးတော့စဉ်းစားသုံးသပ်တဲ့အပိုင်းsystem ကိုသုံးသပ်တဲ့အပိုင်းဖြစ်ပါတယ်ပေါ့နော်ဆိုတော့ okay POS ကိုကျွန်တော် business တွေနဲ့ဘယ်လိုစဉ်းစားကြမလဲပေါ့နော်ဘာတွေအကျိုးများရှိမလဲဆိုတော့ခုနကကိုသက်ပြောသားတာရှိပါတယ်ပေါ့နော်ဆိုင်ဖွင့်မှာလား online သွားမှာလားဒီနှစ်ခုလုံး online မှာရော offline မှာရောသုံးလို့ရတဲ့ပစ္စည်းတွေဖြစ်ပါတယ်ပေါ့နော်ဆိုတော့ဒါနှစ်သီးသားဖြစ်ပါတယ်ဘာလို့ကျွန်တော်တို့ရှိမှာ family business တွေများတာဖြစ်တဲ့အတွက်ကိုယ့်အနေကိုခေါင်းနဲ့မှတ်ပြီးတော့ဆွဲပြီးတော့ရောင်းနေကြတဲ့ဟာတွေအများကြီးပဲနေမှာဆိုအကုန်လုံးပဲပေါ့နော်ဆိုတော့ဒီဟာကို offline မှာပဲသွားပေါ့နော်နောက် online ကိုပဲကျွန်တော်တို့သွားပေါ့နော်ဒီဟာလေးကို
ကျွန်တော်အနေနဲ့တော့မြင်စီချင်ပါတယ်ပေါ့နော်ဖြစ်စီချင်ပါတယ်ဆိုတော့အဲ့ဒီတော့နေရာတိုင်းမှာသုံးလို့ရတယ်လို့ပြောရင်ကျွန်တော် SME တင်နေတာဖြစ်တဲ့အတွက်ကျွန်တော် business ကိုခွဲခြားလို့ရှိရင်၄မျိုးပဲရှိပါတယ်။ဘာလဲဆိုတော့ manufacturer ရှိတယ်ဒါကျွန်တော်တို့ဆိုလို့ရှိရင်ဟုတ်တယ်မလား wholesaler ရှိတယ် retail ရှိတယ်နောက်ပြီးတော့မှ service ရောင်းတဲ့လူရှိတယ်ဒီ၄မျိုးပဲရှိတယ်ဒီ၄မျိုးနေရာလုံးမှာကျွန်တော် POS တီလုံးဝမဖြစ်မဖြစ်သုံးလို့ရမယ့်ဟာမျိုးဖြစ်ပါတယ်နေရာတိုင်းမှာကျွန်တော်တို့သုံးလို့ရမယ့်ဟာမျိုးဖြစ်ပါတယ်အဲ့တော့အဓိကအဖြစ်တော့ဒီ POS system မှာသွားနေတာတော့ဒါကတော့အကြမ်းမြင့်သူတို့ပြောတော့ retail ပေါ့နော်သူတို့သွားနေကြတယ် yes retail ဆိုင်တွေရှိတယ်restaurant and bar တွေရှိတယ်ဒါပါတော့ဒါဟိုစားနောက်ပြီးတော့ဟိုခုနဟို spa beauty salon တွေနဲ့ resort တွေရှိတယ်ဒီဟာတွေကတော့ software တွေမျိုးစွာနဲ့သူတို့ထုတ်နေကြတယ်ပေါ့နော်ဆိုတဲ့အခါကျတော့ဒီရဲ့အသုံးပြုပုံကတော့အဲ့လိုအနေနဲ့ကျွန်တော်သွားတယ်ပေါ့နော်အဲ့တော့ကျွန်တော်က3 point အနေနဲ့ကျွန်တော်ပြောချင်တယ်ပေါ့နံပါတ်1 SME တွေပေါ့နော်နံပါတ်2ကကျတော့ e-commerce ကိုဘယ်လိုသုံးမလဲနံပါတ်3ကကျတော့ logistics ကိုဘယ်လိုသုံးမလဲပေါ့နော်ခုနက SME တွေကဘယ်လိုသုံးမလဲဆိုတဲ့ဟာကတော့ဆရာတို့ရဲ့အိမ်ဆိုင်တွေမှာပဲဖြစ်ဘာလို့နောက်ဥပမာလေးတစ်ခုကအိမ်ဆိုင်ပေါ့နော်အိမ်ဆိုင်ပဲဖြစ်မြို့ဆိုင်ပဲဖြစ်ဘယ်ဆိုင်ပဲဖြစ်အားလုံးကတော့ကိုယ့်ရဲ့ဆိုင်လေးတွေမှာကိုယ့်ရဲ့မိသားစုလေးနဲ့ပဲဒီရှိတဲ့ပစ္စည်းတွေကိုပဲခါတယ်တနေကုန်တနေကန်းခါတယ်ပစ္စည်းတွေမှတ်တယ်တဲတယ်အစင်းတွေတော့တည12နာရီတနာရီချိမအိပ်အောင်နောက်မနေ့လဲထရောင်းရမယ်ဒီဟာတွေအားလုံးကိုကျွန်တော်ကထဲချလိုက်လို့ရဒီစနစ်ကကြောက်တော့ဗောနော်ဘာလို့ဆိုတော့တခုလေးဥပမာကျွန်တော်ပြောချင်တာ SME တွေဟာဘာလဲဆိုတော့ကျွန်တော်ငယ်တုန်းကနေမှာနေခဲ့တာဗောမွန်ညင်းမြို့ဆိုတဲ့နေမှာနေခဲ့ရတယ်အဲ့ငယ်တုန်းဘဝတုန်းကလောကြံဆိုင်ဆိုတာရှိတယ်လောကြံဆိုင်မှာပါပစ္စည်းကပြည့်နေတာအဲ့တရုတ်လို့ဆိုတာဗောနော် origin သူကမိကြောက်ဂျိတ်ကလစ်ကအစအကုန်လုံးရတယ်တမတ်ဖုံငါးမှုဘောစအကုန်လုံးရောင်းတယ်အရန်တော်တယ်ဒီနေ့မှပြန်စဉ်းစားကြည့်သူက super brain ထဲမှာပြည့်ကျက်နေပြီးတော့ဘယ်နာမှာဘလို့ထားတယ်ဘယ်ဈေးနဲ့ဘလောက်ဆိုတဲ့ဟာကိုရောင်းနိုင်တယ်ဗျာတမျိုးလုံးကိုသူတူရဲထိုင်ရောင်းတာပေါ့နော်ဆိုတော့ generation တွေက30လောက်ပြောင်းလာတယ်ဒီနေ့ကျွန်တော်တို့ပြန်ပြီးကြည့်လိုက်တဲ့ခါကျတော့သူ့ရဲ့သားသမီးတွေကနှစ်ဆိုင်ပဲရှိဘာလို့လဲဆိုတော့သားတွေဆုံးတော့သမီးနဲ့သမက်နဲ့ဆိုင် something ပေါ့နော်အဲ့လိုခွဲသွားပြီးတဲ့ခါကျတော့နှစ်ဆိုင်ပဲရှိတယ်တမျိုးလုံးမှာဒါပေမဲ့stay good business ဒါပေမဲ့ကျွန်တော်ကနောက် other hand မှာဘာကိုပြန်စဉ်းစားဆိုဒါ family business နဲ့အရန် spark ဖြစ်တဲ့သူတွေလုပ်ခဲ့တာပေါ့နော်လက်ရှိအောင်မြင်တယ် okay လက်ခံတယ်လက်ရှိလည်းလုပ်နေတော့ဒါပေမဲ့ on the other hand မှာသူ့ရဲ့နောက်မှာပေါ်လာတဲ့ city max family business ဆက်စားတာပဲလေဟုတ်တယ်မဒီနေ့ဒီချိန်မှာသွားနေတဲ့ grab တို့ဆိုတကဘာလုံးကိုရောင်းနေကြတယ်ဗျာ panda တကဘာလုံးကိုရောင်းနေကြတယ်ဗျာဒါ online နဲ့ဖြစ်ပါဖြစ် SME ပဲပေါ့နော်ဆိုတော့နောက်ပြီးတော့အစုံသောပစ္စည်းတွေက smart products ကိုသုံးလာတယ်ဆိုလို့ရှိရင်သူတို့ဒီ extend ကိုမြောင်များစွာတော့ extend နေနဲ့စိတ်ချမ်းသာကိုချမ်းသာနဲ့လုပ်လို့ရတယ်ဆိုတာလေးကိုကျွန်တော်အနေနဲ့ဒါ SME ကိုအရင်ဆုံးနံပါတ်1ကျွန်တော် highlight မြင်သိချင်တယ်ပေါ့နော်ဒါကျွန်တော်ရဲ့ကိုယ်ပိုင်တွေ့ကြုံအနေနဲ့ကျွန်တော်မြင်ခဲ့တဲ့ဟာလေးကိုကျွန်တော် sharing လုပ်ပါတယ်နံပါတ်2ကကျွန်တော် e-commerce ပေါ့နော် e-commerce ဒါကတော့ offline တွေပေါ့နော် offline အကြောင်းကိုကျွန်တော်ပြောနေတာပါရောင်းတဲ့ offline တွေကနေပြီးတော့ဒီစနစ်ကိုပဲကျွန်တော်သုံးရတယ်ပေါ့နော်နောက်တစ်ခုက online နဲ့ရောင်းမယ် e-commerce သွားမယ် e-commerce သွားမယ်ဆိုလို့ရှိရင်လူတိုင်းကB2B B2C O2O M2C M2M something အများကြီးပဲ channel တွေရှိတယ်ဒီ channel တွေအားလုံးရဲ့ point တိုင်းမှာကျွန်တော် point of sale ဆိုတာရှိလို့ရှိတယ်ရောင်းတဲ့နေရာလေးရှိတယ်ပေါ့နော်ဒီလောက်ပစ္စည်းတွေအများကြီးပေါ့ဒါတချို့တွေကြောက်လဲကိုပစ္စည်းတစ်မျိုးတည်းပြင်မဲ့မြောက်များစွာရောင်းလာရင်ပေါ့နော်ကိုအိမ်မှာတစ်ခုတည်းဖြစ်ပြီးတော့တရက်ကို10ခု15ခုရောင်းနေတာ okay ဒါခင်ဗျားရဲ့ကိစ္စကိစ္စမရှိဘူးရောင်းလို့ရတယ်ဒါပေမဲ့ကျွန်တော်ပြောတာခင်ဗျားအကြီးလုပ်ချင်လာတယ်အများကြီးတိုးထက်ချင်တယ်ဆိုရင်အများကြီးလည်းဖြစ်လာတယ်ဆိုတော့ဒီဟာတွေဒီ online အတွက်ကိုခင်ဗျားစိတ်ကိုစဉ်းစားရတော့ပေါ့နော် B2B ရောင်း C2C ပဲရောင်းဆိုတော့ဒီဟာတွေကို system တစ်ခုတည်းနဲ့ဒီပစ္စည်းတစ်ခုတည်းမှာရောင်းချင်းဝယ်ချင်းကိုခင်ဗျားလုပ်နိုင်မှာပဲဒါသွားလို့ရမယ်ဆိုတဲ့ဟာလေးကိုကျွန်တော်ပြောချင်တယ်ပေါ့နော်ဒီနေ့ကခုနပြောသလိုပဲဒီပစ္စည်းတွေနဲ့ပဲကျွန်တော်တို့ကမြန်မာနိုင်ငံကို control လုပ်ထားတဲ့ကမ္ဘာစီးပွားရေးသမားတွေအများကြီးပါမိဂုံးဒိတ်ပေါ့နော်ဒါကကျွန်တော်ပြန်ပြောရင်မူတီတာပွားလို့ပြောတာမဟုတ်ပါဘူးတော်တဲ့အခါကိုပြောတာပါသူတို့ဒီ device လေးတွေနဲ့ပဲဒီ grab လဲဒီ device နဲ့ပဲကျွန်တော်လာလုပ်တာပဲပေါ့နော်ဥပမာအဖြစ်panda ပေါ့နော် panda ဆိုလဲကျွန်တော်ရမဟုတ်ပါဘူး panda food panda ဆိုလဲသူ device လေးတွေနဲ့ပဲသူကsystem တစ်ခုလုံးကိုထိန်းချုပ်ထားတာပဲလေဆိုတော့ဘာလို့ဆိုတော့သူ panda ကနေပြီးတော့ကျွန်တော်ကရောင်းနေတယ်ဆိုရင်သူက business owner နော်ခင်ဗျားတို့ပစ္စည်းကိုအကျော်လော်တွေထုတ်ရောင်းနေခင်ဗျား business owner မဟုတ်ဘူးဆိုတော့ခါကျတော့ခင်ဗျားတို့သူကဘာလာလုပ်လဲဆိုတော့ရော့ဒီ device လေးလာပေးထားတယ်လာပေးထားပြီးတော့ငါကနေပြီးတော့ customer ကနေပြီးတော့သူကဘာလဲဆိုတော့သူ့ရဲ့သူက customer ဒီ consumer ပဲဒါထုံးစံပဲဟုတ်တယ်မလား
Alibaba ပြောသလိုမင်းမနေဘလောက်ကြီးပဲကြီးဘာကြီးပဲကြီးနောက်ဆုံးက customer မင်းရဲ့ဖေမင်းရဲ့ဥစားပဲပေါ့နော်ငါ government နဲ့ဘလောက်ပိုင်တယ်ပါလားမပြောနဲ့မင်း customer မင်းဘလောက်ပိုင်တယ်လဲမင်းဒါပဲရေးကြည့်တာပေါ့နော်သူပြောသလိုဆိုရင်တော့ customer တော့ချက်ချင်းစားခြင်းနဲ့ပူနွေးနွေးရတယ်ဒါသူသိတယ်ဒါသူဖြစ်ပြီးနိုင်သူပတ်ဆိုင်ရအောင်ဟုတ်တယ်လားတော့ဒါပါတော့ဘယ်လိုလဲကြာဆိုတော့ခါကျတော့ဒီ device ကိုသူရှိတော့ဟဲ့အောင်မင်းက15မိနစ်တွင်ပြီးမှလားသူမဖြစ်နိုင်ဝတ်တင်ဖြစ်မှလားဖြစ်ပြီးရနဲ့မင်းကရောက်တာနဲ့စက်ကလေးပေးတာပင်းဆိုတဲ့သူကချက်ချင်းတော့ကြော်ပြီးရနဲ့မင်းကို15မိနစ်တွင်ရောက်အောင်ငါပို့လိုက်ထုတ်ပြီးပို့လိုက်ဆိုတဲ့ခါကျတော့သူကထုတ်ပေးလိုက်တယ်ပို့လိုက်အောင်သူကရောင်းပေးလိုက်အောင်ပြီးလို့ရှိရင်သူက30ခန်းလို့ဖြတ်ယူထားလိုက်ကိုယ်ကလည်းတက်နိုင်ကိုကသူ့လောက်မှမရောက်နိုင်တာဟုတ်ဆိုတော့ဒါကသူ့ပိုင်ရှင်လေဆိုတော့ကဒါမျိုးပေါ့နော်ဆိုတော့ခါကျတော့ဤပညာကကျွန်တော်တို့ကိုအားလုံးကိုတယောက်တည်းမအောင်တကဘာတနိုင်ငံလုံးရောင်းထားတာဖြစ်တဲ့အတွက်ဤပညာနဲ့ပစ္စည်းတွေကစီးပွားရေးကို control လုပ်သွားနိုင်တယ်ဆိုတဲ့ဟာလေးကိုကျွန်တော်နေနဲ့မြင်သိခြင်းလို့ဒါလေးကို e-commerce မှာလဲပေါ့နော်ဒါလည်းသူ e-commerce ရောင်းတာပေါ့နော် online ရောင်းတယ် e-commerce ရောင်းတယ် food ရောင်းတယ်ဆိုတာလည်းဒါ online ရောင်းတာပေါ့ဒီဟာလေးကိုလည်းကျွန်တော်မြင်သိခြင်းပါတယ်ဆိုတော့ကျွန်တော်တို့ရဲ့တွေးခေါ်တွေကိုဘယ်လိုပြောင်းနေတယ်လဲဆိုတာဒီနေ့နားထောင်နေတဲ့သူတွေထဲမှာပညာရှင်တွေအများကြီးပါပါတယ်ပညာရှင်တွေကတော့ပညာရှင်လုပ်တာမှန်ပါတယ်ဒါကိစ္စမရှိဘယ်လိုတီထွင်ပေးမယ်ဗာတွေ့မယ်ဒါပေမဲ့ကျွန်တော်ကဘာကိုပြောချင်တာဆိုပညာမရှင်တော့တကယ်စီးပွားရေးလုပ်ချင်တော့သူတွေကိုတွားပြီးတော့တီထွင်ရမလို့ဘယ်လိုသုံးရမလဲဆိုတော့ idea ပဲကျွန်တော်တို့လူတိုင်းကပေါ့နော်ကျွန်တော်ပညာရှင်ဒီအယောက်100မှာ100လုံးပညာရှင်ဖြစ်ကြမလို့ပညာရှင်တယောက်ဖြစ်ပြီးအယောက်69ယောက်ကို supply ပေးနိုင်ရပြီပေါ့နော်ဆိုတော့ကျွန်တော်ဒီလူတွေကသုံးဖို့လိုတယ်လို့ကျွန်တော်အနေနဲ့မြင်ပါတယ်ဆိုတဲ့အခါကျတော့ e-commerce မှာလည်းနံပါတ် SME ကတော့တေချာတယ်သုံးဖို့ရပြီနံပါတ်2 e-commerce မှာပေါ့နော်နောက်တစ်ပိုင်းကကျွန်တော် logistics နဲ့ပဲပတ်သက်တာပေါ့နော်ကျွန်တော်ပတ်သက်တာ3နေရာဖြစ်တယ်logistics နဲ့လည်းပတ်သက်တယ် e-commerce နဲ့လည်းပတ်သက်တယ် SIYB နဲ့လည်းပတ်သက်တယ် logistics ပိုင်းလေးကိုကျွန်တော်အနေနဲ့နည်းနည်းလေးကျွန်တော်အနေနဲ့ပြောချင်တယ်ပေါ့နော်ဆိုတော့logistics ပိုင်းမှာကျတော့ဘယ်လိုအရေးပါတယ်လဲပေါ့နော်ဒီဟာလေးကိုကျွန်တော်အနေနဲ့ပြောချင်တာကတော့ logistics လို့ပြောလိုက်တာနဲ့အရင်ဆုံးကျွန်တော်စပြောလိုက်မှာ point of sales ဒီအသက်လို့ပြောတယ် POS နဲ့တာကြောင်းဆိုတာဖြစ်တော့ point of sales ကနေပြီးတော့ဆရာတို့ကနေပြီးတော့ဝယ်လိုက်တယ်ဥပမာဖြစ် select တကာတုံးဝယ်လိုက်တယ် select တကာတုံးဝယ်လိုက်တာနဲ့ဒီရဲ့စနစ်ကဘာလို့တော့ကြောင်းပြလဲဆိုတော့ခမားဆိုင်ထဲမှာ select ကိုပေါ်လေ9ကာတွန်းကနေပြီးတော့ sorry ရှိတာ3ကာတွန်းဆိုရင်2ကာတွန်းပဲကြံမယ်ပေါ့နော်ဆိုတော့ခါကျတော့ငါကရှေ့ဘယ်နည်းရောင်းရမယ့်ဟာမှာ तू ကဘာပြန်ပြောလဲဆိုတော့ဟေး तू ထိန်းထားတဲ့ store ပြန်ပြောမယ် ထိန်းထားတဲ့ store ကနေပြီးတော့ local ကိုဖြတ်နေတဲ့သူကို तू ကပြန်ပြောမယ် system ထဲမှာ तू ကနေပြီးတော့regional stock သမားကိုပြန်ပြောမယ်ဒါကြတော့ကိုကရောင်းနေသူလေ तू ကတောက်လျှောက်သူလေပြီးတော့ तू ကနိုင်ငံနေပြီးတော့ဟိုးပဲ central သူပြန်ပြောမယ် central ဟဲ့အောင်ဒီလိုမျိုးဟိုကတကတ်တော့နဲ့ဟာငါဒီနေ့ကငါကတ်တော့တသိန်းလိုတယ်နော်မနေ့ပြန်ဆိုရင် manufacturer ပြန်ပြောမယ်ဆိုတဲ့အခါကျတော့ဒီ system ကြီးတစ်ခုလုံးကဘယ်ကထိန်းတာလဲဆို POS ကနေစထိန်းရမှာပေါ့နော်ဆိုတဲ့အခါကျတော့ဒီ change ကြီးဆိုတဲ့နေရာမှာဘာတွေပါသွားဆို manufacturer တိပါသွားတယ် manufacturer ပါသွားတော့ဒီဟာဒီ supply chain တစ်ခုလုံးမှာကျွန်တော်တို့ဒီရဲ့ကတော့ဟာဒီဘာဖြစ်နေလဲဆိုတော့ POS point of sales ပါဒီကျွန်တော်တို့ဒီလာပြီးတော့လုံးဝအသက်ဖြစ်နေပါတယ်ပေါ့နော်ဆိုတာဖြစ်တဲ့အတွက် DPOS ကိုလုံထားမှာကျွန်တော်တို့ဒီအားလုံး change တစ်ခုလုံးကိုသွားလို့ရမယ်ပေါ့နော်ဆိုတဲ့အခါကျတော့အဲ့နေရာမှာကျွန်တော်ပြန်ပြောသေးတာပြန်မှာလာမယ်ဆိုလို့ရှိရင်လည်းအဲ့တိုင်းပဲအဲ့ငါတို့ကတော့ဘယ်လောက်ထုတ်တော့မယ်ဆိုရင်လည်းပစ္စည်း raw ဝယ်တာတို့ဘာတို့ညာတို့မှာဒါ POS ကလည်းသူလည်းရေးကြည့်တာပဲဟုတ်ပြီနော်အဲ့ပြီးတော့ချင်းသူရဲ့ central office ပြီးတော့country distributor regional distributor local distributor နောက်ပြီးတော့delivery man အဲ့မှာပါဝင်တဲ့ transportation တွေ delivery တွေ warehouse တွေအားလုံးကတခါတည်းပြန်လာပြီးတော့ point of sale ကိုပြန်လာရမှာပဲဆိုတော့ကတော့ဒီ logistic chain တစ်ခုလုံးဒီကျွန်တော်တို့ပါဝင်ပတ်သက်နေရမယ်ဆိုတဲ့ဟာလေးကိုကျွန်တော်အနေနဲ့ပြောချင်ပါတယ်ပြောချင်တဲ့အခါကျတော့အဲ့ဒီနေရာမှာဘာတွေကအရေးကြီးလာမလဲပေါ့နော်ဆိုတော့ဒီစနစ်တစ်ခုလုံးကိုမှန်ကန်လေးနဲ့ supply chain တစ်ခုလုံးပေါ့နော် supply chain တစ်ခုထဲမှာ logistic က a part of the supply chain ပေါ့နော် supply chain ဆို manufacturer ထိပါတယ်ပေါ့နော် manufacturer to end user ပေါ့နော်အဲ့ဒီအထက်မှာကျွန်တော်က logistic sector ကိုပြောမယ်ဆိုလို့ရှိရင် a part of supply chain ပေါ့ဗျာ supply chain နဲ့တစ်ခုပြောမယ်ဆိုဒီစနစ်ကြီးကိုလွယ်ကူချောမွေ့စွာနဲ့ manage လုပ်နိုင်မှုဆိုတာ DPOS ရဲ့အထောက်ပံ့အကူအညီများပဲနဲ့ကျွန်တော်သွားလို့မရဘူး။ဘာဖြစ်လို့လဲလို့ပြောလို့ရှိရင်ကျွန်တော်တို့ကtransportation management system ဆိုတဲ့ဟာကိုကျွန်တော်တို့သုံးကြရပြီပေါ့နော်ဒီဟာကိုကျွန်တော်တို့ run ဖို့ဆိုလို့ရှိရင် transportation management system တွေသုံးရပြီနောက်ပြီးတော့ warehousing နဲ့ပတ်သက်တယ်ဆိုလို့ရှိရင်လည်းတကယ်ကို WNF system တွေတော့ warehouse management system တွေကျွန်တော်တို့သုံးရပြီပေါ့နော်နောက်ပြီးတော့တခြားသော software တွေ ERP တွေသုံးရတယ်ထားပါတော့ဒီဟာအားလုံးဒီလေ POS နဲ့တောက်လျှောက်ချိတ်ဆက်ပြီးတော့ပတ်သက်နေရမယ်
ဟာဒီဖြစ်တယ် logistic တစ်လျှောက်လုံးကပေါ့နော်ဆိုတဲ့အခါကျတော့ဒီဟာတွေကိုကျွန်တော်အထူးသတိထားဖို့အထူးအသုံးဝင်တယ်ဆိုတာကိုသိရှိဖို့အတွက်ကို change ကိုတော့နောက်ကလက်မဲကြီးကတို့တွေပေါ့နော်ရောင်းတာဒီကျွန်တော်တို့ကဒီဟာလေးကိုရောင်းတာပဲမြင်ညာဒီ set ကလေးနဲ့ဒီလိုတောင်းတယ်ဒါပေမဲ့အနောက်မှာလုပ်နေရတဲ့ process အားလုံးလက်မဲကြီးကဟိုအသက်ရှင်မှုလုပ်ပေးနေရပြီဒီ POS ဖြစ်တယ်ဆိုတာလေးကိုကျွန်တော်ဒီနေရာလေးမှာကျွန်တော်မြင်နေချင်တာပေါ့နော်ဆိုတော့အဲ့ဒါဖြစ်တဲ့အတွက်အဲ့တော့ဒီ change တစ်ခုလုံးမှာ POS ကဘာတွေလုပ်ပေးရလဲပေါ့နော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်ကဒီရဲ့စနစ်ထက်မှာဒီပစ္စည်းရောင်းတာဝယ်တာစင်းမှရုံနဲ့မဟုတ်ဘဲနဲ့ကျွန်တော်တို့ရဲ့ customer တွေကျွန်တော်တို့ user တွေနားလည်ဖို့ဆိုတာခင်ဗျားရဲ့ inventory တစ်ခုလုံးတမအကုန်လုံး detail ဈေးနှုန်း life cycle manufacturer labeling အကုန်လုံးကိုသူကခင်ဗျားတို့ stock လုပ်ပေးထားတယ်နော်နောက်တစ်ခုကကျတော့ဘာလုပ်ထားပြီးလဲဆိုခင်ဗျားရဲ့ sales management ကိုဒီကနေသူလုပ်ထားပြီးအေးဘယ်သူတော့ဘယ်လိုရောင်းဘယ်သူတော့ဘယ်လိုရောင်းအဲ့ထက်မှာ customer ရဲ့ behavior တွေကိုလည်းခင်ဗျားအားလုံးမြင်လို့ရမယ်နောက်ပြီးတော့regional ဥစ္စာ tomography ရပဲဖြစ်ဖြစ် time management ရပဲဘယ်ချိန်မှာဘယ်လောက်ရောင်းရတယ်ဆိုလည်းခင်ဗျားမြင်လို့ရမယ်နော် accounting ရလည်းခင်ဗျားမြင်လို့ရမယ်နော်အဲ့ဥစ္စာပေါ့လေကျွန်တော်တို့ခေါ်တော့ဘယ်လိုခေါ်မလဲ SKU ရ unit တွေတစ်ခုချင်းစီရလဲကျွန်တော်တို့ကစီစဉ်လို့ရတာတွေရှိတယ်အရေးကြီးဆုံးကတော့ဗာလဲဆိုတော့ဟိုဘယ်လိုခေါ်မလဲ sales management ကျွန်တော်တို့လုပ်လို့ရတယ်ပေါ့ဗျာနောက်တစ်ချက်ကဗာလဲဆိုတော့ logistic part of view ကပြောမယ်ဆိုလို့ရှိရင် real time synchronizing လုပ်လို့ရ real time synchronizing ကကျွန်တော်တို့ logistics တစ်ခုလုပ်တဲ့အရင်အရေးကြီးတယ်။ဘာဖြစ်လို့ပြောချင်တာလဲဆို real time ကျွန်တော်ဒီနေ့ဒီချိန်မှာ logistics လို့ပြောလို့ရှိရင် time cost price ကလူတိုင်းအတွက်ပြောခင်ဗျာဒီအရင်ကြီးနေတယ်။ဟုတ်မှာပေါ့ကျွန်တော်အချိန်ကြာကြီးလုပ်ရတယ်။ဒါလည်းမပြောတော့ဘူးနော် theory ဖြစ်သွားမှာနော်။အဲ့ချိန်မှာ 6R လို့ပြောတဲ့right time right place right real quality ဘာညာဒီဟာရဖို့ဆိုတာဒီဟာရဲ့အသက်ပဲဖြစ်တယ်။ဒီဟာရမှကျွန်တော်လုပ်လို့ရတယ်ပေါ့နော်။ဆိုတာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီရဲ့ real time ကိုပေါ့နော်ဟိုတွားနေဖို့ဆိုတာဒီရဲ့ POS က data တွေအားလုံး free flow တွားနေရမယ်။ဘာဖြစ်လို့လဲဆိုတော့နောက်တစ်ချက်ကဒီနေ့ချိန်မှာဘာလို့ရှိလဲဆိုတော့ကျွန်တော်တို့ဒီသူက manage လုပ်တာဒီဟာဒီ9တကာတွန်းစုရမယ်။အဲ့ distribution က10ကာတွန်းစုရမယ်။ဟိုဘက်ကတော့ငါတို့ container တစ်လုံးပို့ရမယ်။ဒီဘက်ကတော့စက်ရုံမှာ container 10လုံးထုတ်ရမယ်ဆိုတဲ့ဟာအားလုံးကဒီကနေပြီးတော့ခြေခံပြီးတွားရတာဖြစ်တယ်ပေါ့နော်။ဆိုတဲ့အခါကျတော့ဘာရှိမလဲဆိုလို့ရှိရင်ကျွန်တော်တို့ကအဲ့ချိန်မှာဒီနေ့ဒီချိန်မှာပေါ့နော်မြန်မာနိုင်ငံကလည်းစဉ်းစားနေတဲ့ warehouse system တွေတို့ဘာလို့ဆိုတာဒီဘာတွေဖြစ်သွားလဲဆိုရင်ဒါ white elephant တွေဖြစ်သွားပြီဘယ်သူမှဩစာကြီးတွေတမ warehouse တွေလုပ်ပြီးတော့ stock တွေလုပ်ပြီးတော့ရောင်းတာမကြည့်တော့ဘူးဘယ်သူမှအကြီး invest လုပ်ဘူးခင်ဗျားမနေ့ပြန်10ကာတွန်းရောင်းဖို့ကျွန်တော်လက်ထက်မှာကာတွန်း20ရှိရပြီကျွန်တော် time management လုပ်ထားတယ်ဒီလိုနဲ့သွားမှာလေဟုတ်တယ်မလားဒီဟာတော့ဘယ်သူလုပ်ပဲ DPOS တွေကကျွန်တော်ထောက်ပံ့ပေးရမယ်အဲ့တော့ခင်ဗျားအများကြီးရင်းထားကြရလို့လားအများကြီးတည်ထားကြရလို့လားနောက်ပြီးတော့ desktop တွေလည်းမဖြစ်ဘူး expire မဖြစ်ဘူးအများကြီးပဲခင်ဗျားရဲ့အကျိုးတော့ကဟုတ်တယ်မလားဒီဟာအတွက်ကိုကျွန်တော်တို့ကဒါမျိုးတွေကိုကျွန်တော်ကသုံးဖို့သုံးရမယ့်ဟာမျိုးပေါ့နော်ဆိုတော့အဲ့တော့ကျွန်တော်တို့ဒီ real time ကိုရွှေ့နိုင်ဖို့အတွက်ကိုဒီစနစ်သုံးရမယ် white elephant တွေပျောက်လာပြီအဲ့ချိန်မှာနောက်တစ်ခုကဘာဖြစ်လဲဆိုမြန်မာနိုင်ငံမှာကျွန်တော်တို့ခေါ်တော့ဒီရဲ့ real time ကိုတောင်းဆို lean management ခေါ်တာပါဗျာ lean management ကတော့ဒါဆိုလို့ရှိရင် management စကားအရာပေါ့နော်ဟို lean management မှာတော့သူ့ရဲ့အချိန်နဲ့တပြေးညီမှာကျွန်တော်တို့တကယ်ကိုအခက်ဟိုစာကုန်ကျစရိတ်နည်းနည်းနဲ့အခက်ခဲနည်းနည်းနဲ့ကျွန်တော်ဆွမ်းဆောင်နိုင်တဲ့ဟာမျိုးကိုကျွန်တော် lean management ကိုစီစဉ်ဖို့လိုတယ်ပေါ့နော်ကမ္ဘာအကုန်ကြီးတွေရောကျွန်တော်တို့အသေးလေးတွေရောဒါသုံးလို့ရတယ်lean management ကိုအကြီးကြီးရှောက်ပြောတာမဟုတ်ဘူးပေါ့နော်ဒီစနစ်ကိုသုံးရအဖြစ် lean management အလိုလိုတက်เสียမလို့ပဲနဲ့စီစဉ်ပြီးဖြစ်တယ်လို့ကျွန်တော်အနေနဲ့အဲ့လိုခံယူတယ်ဖြစ်နောက်နံပါတ်1ချက်ကဘာအရေးကြီးတာလဲဆိုတော့ကျွန်တော် mover effect ကိုခေါ်တယ်ဟာမျိုးပေါ့နော် mover effect ကကြာပွင့်လို့ပဲရိုက်လိုက်လို့ရှိရင်တော့ဟို line ကြီးကနေတေးပြီးတော့အဖျားမှာသွားဖြောင်းလို့ဆိုရိုက်တာဆိုတော့အခုလိုမျိုးဗျာဟိုတည်င်းကျွတ်လိုမျိုးမှာပစ္စည်းတွေကိုကျွန်တော်က1000ချင်း1000ပေါ့နော်ကတော့ချင်း1000လောက်ထားတယ်ရောင်းရတယ်ဟာငါရောင်းလိုက်တာဟေးနောက်တစ်လောက်လည်းငါချင်း1000လောက်ရင်တေးပြီးပေါ့ဟုတ်တယ်မလားဒီရဲ့ဘယ်ချိန်မှငါတို့ကစုရမယ်ဘယ်ချိန်မှမစုရဘူးဆိုတဲ့ဟာဒီရဲ့ POS မှာအားလုံးခင်ဗျားတို့ဟို business indication တွေကျွန်တော်တို့ပေးထားတယ်အားလုံးကိုလည်းကျွန်တော်ကြည့်လို့ရတယ်ဒီဟာဒီဒီရဲ့ POS ဒီခုနဆရာတို့ခုနပြောထားတဲ့ခေါင်းစဉ်ထဲမှာပါတဲ့မြန်မာနိုင်ငံ SME အတွက် trend တစ်ခုလားဆိုတေချာပေါက်ဖြစ်ရမယ်ဟုတ်နော်တေချာပေါက်ကျွန်တော်သွားမှရမယ်ဘာလို့ဆိုတော့ကျွန်တော်တို့ဒီနေ့ဒီအချိန်မှာကျွန်တော်တို့အားလုံးက SME တွေကို change down လုပ်ရတဲ့နေရာမှာကိုယ့်ရဲ့မိသားစု idea နဲ့ပဲဟေးငါလာဟိအတော့လာဟိတော့2ယောက်လာဟိဘဒူဆိုလို့ရှိရင်ခင်ဗျားတို့ဒီဟာနဲ့နေတူကအလူလည်းမလုံနိုင်ဘူးတွားလည်းမကစားနိုင်ဘူးဒီဟာပေါ်မှာပဲ12နာရီတနာရီထိစီးရင်နေလို့ပါသက်လုံးခင်ဗျားတစ်ဆိုင်ရတစ်ဆိုင်ပဲတက်မလာနိုင်ဘူးနော်ဒီဟာကိုကျွန်တော်ထိန်းနိုင်မှာကျွန်တော်ဒီ10ဆိုင်လား15ဆိုင်လားခင်ဗျားတော့မှအယောက်1000ကို
ဖြည့်ဆည်းနိုင်မှုဆိုဒီလို set တွေကခင်ဗျားတို့ကို idea တွေ technology ကပဲဖြည့်ပေးနိုင်တယ်လို့ကျွန်တော်လည်းဒါလေးကျွန်တော်ဖြည့်ဖက်ပြီးတော့ဟိုပြောချင်တယ်ပေါ့နော်ဒါကတော့အရေးကြီးတဲ့အပိုင်းဖြစ်တဲ့အတွက် SME ကိုကျွန်တော်ပြောချင်တာပါဘာလို့ဆိုတော့နေရာတိုင်းမှာသုံးလို့ရတယ် offline online ခင်ဗျားတို့စသွားလို့ရတယ်ပေါ့နော်ဆိုတော့နောက်တစ်ခုခုနကျွန်တော်ပြောသလိုပေါ့နော်ကိုခေတ်ကာလအရာကျွန်တော်တို့ဒီတေချာပေါက်ပြောင်းလဲမှုကိုသွားတော့ပေါ့နော်ဆိုတော့ဒီနေ့မှာကျွန်တော်တို့ရဲ့ဟို site တော်တော်များများမှာပေါ့နော်ဒါနည်းနည်းလေးတစ်ထည့်ဆိုင်တွေလောက်ပဲဟို device တွေကျွန်တော်သုံးရရတယ်ပေါ့နော် device တွေသုံးပြီးတော့ဘာလို့ customer ဘက်ကလည်းအဓိကတော့ customer စိတ်ချမ်းသာဖို့လိုတာပေါ့နော်ကျွန်တော် customer ဟာမြန်လိုက်တာရေးတဲ့အဲ့ calculation ဘယ်တော့မှမမအောင်ဟိဟုတ်တယ်မလားစည်ရင်းဆိုလို့ရှိရင်လည်းပိုင်ရှင်တွေလည်းစဉ်းစားရင်ဟာငါပစ္စည်း5ခုလိုတယ်အဲ့တော့ကို့ထဲရပဲဟာငါဟိုကောင်းပဲတွန်သွားတာလားဒီကောင်းပဲတွန်သွားတာလားဟိုကောင်းပဲစားလိုက်တာလားဘယ်သူမှမသိနိုင်ဒီရဲ့ပြဿနာကြီးလည်းမရှိဘူးပေါ့နော်ဆိုတော့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ဒီလူအင်အားလည်းအများကြီးချပေးနိုင်တဲ့ဟာမျိုးဖြစ်တဲ့အတွက်ကြောင့်မလို့ဒီရဲ့နည်းပညာကိုကျွန်တော်သွားဖို့လို့မကြခင်မှာအားလုံးကလည်းဟိုနည်းနည်းခက်ကြီးကြီးကျယ်ကျယ်ထပ်ပြီးတော့ပြောရရင်ဆိုတော့AI တွေသွားရမယ် 5G လည်းသွားရမယ်ဆိုကျွန်တော်တို့ဒီအရန်ကို suitable ဖြစ်ပါတယ်ပေါ့နော်ကျွန်တော်တို့ကတော့ဒီချိန်မှာဘာပဲပြော basic ကစားရပါတယ်အခုမှကျွန်တော်ကPOS ကိုသုံးဖို့တိုက်တွန်းနေရတဲ့ဟာလို့တော့ကျွန်တော်နားလည်တယ်ပေါ့ဗျာလောလောဆယ်မှာသူများတွေကတော့နည်းနည်းလေးသွားကြတော့ညံ့နေပြီသွားကြထိုးနေကြပြီပေါ့နော်ဆိုတော့ဒီဟာကိုဘာပဲဖြစ်ဖြစ်ကျွန်တော်ဘယ်တော့မှနောက်မကြပါဘူးသွားလို့ရပါတယ်ပေါ့နော်အခုဆိုလို့ချင်းဂျပန်ပဲကိုရီးယားပဲကိုရီးယားသွားတော့လေဟိုစားယထာဘူရာဆင်းလိုက်တာဆိုတော့အဲ့အရှင်မဘူရာအိုင်နာနေထွက်လိုက်တာနဲ့သူအလုပ်ကနေဆင်းလာတယ်သူရဲ့ device ကအကြီးတယ်ခါတဲ့တွတ်သူနေပြီးတိတိနေပြီးတော့ဟိုဥမာဖြင့်ကစုံရဲဘယ်နှခု copy တော့ဘယ်နှခုဘာဘယ်နှခုဘယ်နှခုတိလို့ပြီး grid ခနဲ့ဖြတ်လိုက်တယ်နော်နေ grid ခနဲ့ဖြတ်လိုက်သူလည်းပြန်တော့အိမ်မှာသူ့မှာခဏလေးရောက်အိမ်ကိုရောက်နေပြီဆိုတော့ဒါတွေအားလုံးက device နဲ့သွားကြတာကြီးဟုတ်တယ်မလားဘယ်သူမှဟိုသွားပြီးတော့ဟိုခေါ်မလဲဟို payment ခံနေရတာမဟုတ်ပေါ့နော်ကျွန်တော်တို့ IT မရောက်သေးပေမဲ့ကျွန်တော်တို့ဒီသွားမယ်လမ်းကြောင်းကတော့ရှင်းနေပါတယ်ကျွန်တော်တို့စီးပွားရေးလုပ်မဲ့ကျွန်တော်တို့ရဲ့ညီကိုမောင်နှမတွေပေါ့နော်နောက်ပြီးတော့ဤပညာပိုင်းကိုလက်ဆင့်ကမ်းလာကြတဲ့သူတွေနောက်ပြီးတော့ဒီပစ္စည်းကိုဝိုင်းဝန်းပြီးတော့ဟိုခေါ်ဆောင်လာပေးမဲ့သူတွေရဲ့ဟာနဲ့ပေါ့နော်ပူပေါင်းပြီးတော့ကျွန်တော်တို့ရဲ့ consumer တွေလည်းပြောင်းလဲတဲ့ idea တွေကျွန်တော်တို့ထားဖို့လိုတယ်ပြောင်းလဲထားဖို့ idea ဆိုတာ customer ကို ease ဖြစ်တယ်လို့မိမိကိုယ်တိုင်တို့လည်း ease ဖြစ်တယ်မိမိရဲ့စီးပွားရေးလည်း ease ဖြစ်တယ်နောက်ပြီးတော့မိမိရဲ့ management နဲ့မိမိရဲ့လို့ခေါ်မလဲဟို cost ကိုကလုံးဝတွက်လို့ရတဲ့ဟာမျိုးဖြစ်သွားပြီပေါ့နော်နောက်ပြီးတော့အလုပ်အများကြီးလုပ်လို့ရတယ်ကျွန်တော်တို့ခေါင်းဒီပစ္စည်းအများကြီးမှတ်လို့မရဘူးဘယ်နေ့ကဝယ်ထားတယ်ဘယ်နေ့ကမှာထားတယ် supplier ကဘယ်သူကဖြစ်တာလဲဘယ်နေ့ delivery ကဘယ်လောက်ကြာလဲဘယ်နေ့ဆိုရင် expire ဖြစ်မှာလဲဖြစ်ပြီးတော့ဘယ်နေရာနားမှာထားတာလဲထားလို့ကိုကမိထိုင်အောက်ကကောင်တွေပြပြပြီးတော့ဆုံးသွားရင်အဲ့ရဲ့ 5% ကိုမြတ်ထားတာဒီပြပါသွားပြီဒီဟာတွေကိုကိုကမသိပဲနဲ့နောက်ဆုံးတော့ကွာမလုပ်တော့ဘူးဒီစီးပွားရေးလုပ်တာငါရှုံးပါတယ်ဘာဖြစ်လို့လဲကျွန်တော်တို့ကဒီလိုဟာတွေကိုစဉ်းစားခဲ့ကြလို့ပေါ့နော်ဒါကတော့ကျွန်တော်ကိုယ်တိုင်လည်းဒီ H level နဲ့စီးပွားရေးလုပ်ရင်းနဲ့ဒီရဲ့အတွေ့အကြုံတွေကျွန်တော်ခံစားခဲ့ဘူးလားဖြစ်ပါတယ်ပေါ့နော်တကယ်လဲဖြစ်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ new era ပေါ့နော် business new era ကိုကျွန်တော်သွားမှာဖြစ်တဲ့အတွက်ဒီဟာကိုတော့ကျွန်တော်က change ဖို့လိုတယ်လို့တော့ကျွန်တော်အနေနဲ့ပြောချင်ပါတယ်ပေါ့နော်နောက်တစ်ခုကတော့ပေါ့နော်နည်းနည်းအနည်းချုပ်နေနဲ့ပြန်ပြီးပြောရလို့ရှိရင်တော့ပေါ့နော်ဒီစီးပွားရေးမှာ SME လုပ်တဲ့သူတွေဒီတရားပေါက်ကျွန်တော်တို့ဟိုစဉ်းစားကြပါဤပညာပိုင်းကလည်းဤပညာပိုင်းပေါ့နော်အခုဆို software တွေအများကြီးပဲကျွန်တော်လူငယ်တွေထုတ်လာတာအများကြီးပဲပေါ့နော်သူတို့နဲ့ customize လုပ်ကြည့်ပါဘာလို့ဆိုတော့ခင်ဗျားရောင်းတဲ့ဆိုင်နဲ့ခင်ဗျားထုတ်ချင်တာလေသူတို့ရောင်းတာကြီးပဲလာမသုံးနဲ့ကျွန်တော် customer ဘက်ကလည်းကျွန်တော်ပြောချင်တာသူတို့ပြောတာကြီးသူတို့ဆွဲဆောင်တာကြီးပဲတောင်းမစဉ်းစားနဲ့ကိုငအူဖြစ်သွားမယ်သူတို့ကတော့ရောင်းပါပဲဒါပေမဲ့ခင်ဗျားကဒီအကြောင်းကိုနားလည်ထားဖို့လိုပေါ့နော်ဤပညာကြီးကိုသွားပြီးတော့လေ့လာကြရမလို့ဒီအကြောင်းကိုခင်ဗျားရဲ့လုပ်ငန်းမှာဘယ်လိုသုံးမလဲဆိုတာကိုပဲနားလည်ဖို့လိုပေါ့နော်ဆိုတော့အဲ့လိုနားလည်လို့ရှိရင်ဘာဖြစ်မလဲဆိုရင်သူတို့လိန်တိုင်းကျွန်တော်ကလိန်တယ်တော့မပြောပါဘူးဗျာသူတို့ကတော့ရောင်းတဲ့ဟာရောင်းလိုက်ပါဒါလေးစင်မြခင်ဗျားတကယ်လက်တွေ့မှာအဆင်မပြေတာဖြစ်တဲ့အတွက် additional function တွေသုံးတဲ့နေရာမှာခင်ဗျားတို့ idea နဲ့ match ဖြစ်ဖို့ synchronize ဖြစ်ဖို့လိုတယ်ပေါ့နော်ဆိုတော့ SME တွေကဒီဟာကိုကျွန်တော်စဉ်းစားပြီးတော့ဒီဟာ approach လုပ်ဖို့လိုတယ်ပေါ့နော်နောက်နံပါတ်2တစ်ခုကကျွန်တော်တို့ကတော့လောလောဆယ်မှာမြန်မာနိုင်ငံရဲ့ e-commerce ကြီးอ่ะပေါ့နော်ကျွန်တော်တို့ဒီ take off လုပ်တော့မှာဖြစ်ပါတယ်အားလုံးကတနိုင်ငံလုံးလည်းအခုကြားနေကြတာနော် e-commerce online sale ဘာနာဆိုတော့ဘာညာပေါ့နော်ရောင်းနေတဲ့နေရာမှာကျွန်တော်တို့ Facebook ပေါ်မှာရောင်းနေတာတခုလေးနဲ့ကျွန်တော်တို့ရဲ့ live ကြီးဒီမပြီးသွားပါဘူးပေါ့နော် Facebook မှာရောင်းနေတာရောင်းရတဲ့အင်အားလုံးနဲ့မဖြစ်ပါဘူးဒီနောက်မှာ technology တွေအများကြီးလည်းရှိပါတယ်ကျွန်တော်
နိုင်ငံတကာထိကျွန်တော်တို့ရောင်းလို့ရတဲ့အဆင့်ထိ cross border e-commerce ရောက်တဲ့အဆင့်ထိကျွန်တော်တို့စူးစမ်းဖို့ဆိုလို့ရှိရင်ဒီလိုsilver point ပစ္စည်းတွေနဲ့ကျွန်တော်တို့သုံးရတဲ့အဖြစ်ကျွန်တော်တို့ဒီတဲ့ extent ဒီတဲ့များတဲ့ products တွေဒီတဲ့ variation များတဲ့ဥပမာပစ္စည်းတစ်ခုထဲမှာတောင်များဒါအားလုံးသိတဲ့အတိုင်းပဲအယောင်ဆိုရင်5မျိုးလောက်ရှိတယ် size ဆိုလို့ရှိရင်6မျိုးလောက်ရှိတယ်နော်တော့မတူညီတာဆိုရင်4မျိုးလောက်အဲ့တစ်မျိုးတည်းရောင်းတယ်ဆိုတာတောင်မှဖုန်းဆိုရင်တော့ဗျာတစ်မျိုးတည်းရောင်းတယ်ဆိုတာတောင်မှဖုန်းတစ်မျိုးတည်းရှိတယ်အမျိုးပေါင်းကိုမြောက်များပါရှိတယ် model ပေါင်းမြောက်များပါရှိတယ်ဆိုတော့ဒီဟာတစ်ခုခင်ဗျာဘယ်လိုသုံးမှတ်မှာတော့နော်ဒီ device တွေကိုသုံးဖို့ဆိုတာခင်ဗျာခေါင်းလဲဒီလောက်မရအောင်ကျွန်တော်ခေါင်းလဲအဲ့လောက်မရနိုင်ဘူးဆိုတော့ဒီရဲ့အကူအညီနဲ့ကျွန်တော်သွားမှာဖြစ်တယ်အဲ့တော့ SME တွေရော e-commerce တွေရောတေချာပေါ့ဒီလုပ်ငန်းပေါ်ကိုသွားမှာဖြစ်ပါတယ်ဗောနော်အဲ့တော့ logistics တွေကြတော့ကောlogistics တွေကကျွန်တော်တေချာပေါ့လိုပါတယ်ဒီ silver point ရခြင်းအပြင်ခင်ဗျားတို့ရဲ့ cost တွေဒီချခြင်းနဲ့ပြုကျင်တယ်ဆိုဒီဟာတွေကျွန်တော်သိဖို့လိုတယ်ဒီဟာတွေကျွန်တော်ချိတ်ဆက်ဖို့လိုတယ်ဒီ system တွေကိုချိတ်ဆက်ဖို့လိုတယ်ခုနပြောတဲ့lean management တွေ above effect တွေမဖြစ်ဖို့အတွက်ကိုဒီ system တွေနဲ့ကျွန်တော်ချိတ်ဆက်ပြီးတော့လုပ်ကိုင်ဖို့လိုတယ်ပေါ့နော်အဲ့ဒါဒီကျွန်တော်ရဲ့ point of view background နဲ့ကျွန်တော်ချိန်ပါထိုးပြီးတော့ကျွန်တော်ရဲ့ consumer customer တွေကျွန်တော်တင်ပြခြင်းဖြစ်ပါတယ် main နောက်ဆုံးတစ်ခုကတော့ဗာလဲဆိုတော့ကျွန်တော်တို့ဒီ new model life ရဲ့covid ကိုဖြတ်တန်းနေကြတဲ့သူတွေပဲဖြစ်ပါတယ်ဆိုတဲ့အခါကျတော့ဒီနေ့ဒီချိန်မှာအကောင်းဆုံးသောယောဂအန္တရာယ်ကင်းခြင်းနဲ့social distancing ဒီ POS ဖြစ်တယ်ပေါ့နော်ကျွန်တော်အနေနဲ့အဲ့လိုမြင်တယ်ဘာဖြစ်လို့လဲဆိုတော့ဟိုတနေ့ကကျွန်တော်တကယ်ချင်းတင်မောတော့တက်တယ်တင်မောတော့တက်တော့ passenger တင်မောဟာမင်းတို့ကအရင်တော့4000ခုတော့2000ပါနော်အဲ့တော့မြင်တင်မောမှာစားတာတောက်တာ no all everybody have to use for the POS ပေါ့နော်သူကပြောဒီ POS တွေပဲမှားတယ်ပြုတယ်လာမပြောနဲ့တယောက်နဲ့တယောက်လာပြီးတော့ဒါနဲ့မှဒါနဲ့အခြေခံသူရောက်သွားပြီဆိုတဲ့အခါကျတော့အားလုံးက system technology ကိုထည့်ပြီးတော့ business မှာ running ကြတဲ့အခါကျတော့ social distancing တွေကလည်းပျောက်သွားကြတယ်ပေါ့နော်social distancing တွေလည်းဖြစ်သွားတဲ့အခါကျတော့ဒီပစ္စည်းဒီကျွန်တော်တို့ရဲ့ကျန်းမာရေးရောကျွန်တော်တို့government ရဲ့ CRB program ပေါ့နော်အဲ့အတွက်နဲ့ရောကျွန်တော်တို့ဥစားဖြစ်ပါတယ်အထောက်အကူလည်းဖြစ်ပါတယ်နောက်ပြီးတော့ဒါရှေ့သွားလို့ရတဲ့လုပ်ငန်းစဉ်တွေအနေနဲ့လည်းဒါအများကြီးထောက်ကူပြုပါတယ်လို့ကျွန်တော်အနေနဲ့ပြောချင်ပါတယ်နောက်တစ်ခုထပ်ပြီးတော့နေကုန်းကတော့ဘာလဲဆိုတော့ business ၄မျိုးရှိတဲ့ manufacturing distribution နောက်ပြီးတော့ retail နဲ့ service business တွေအားလုံးမှာကျွန်တော်သုံးလို့ရတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့လက်ရှိဒီနေ့လုပ်နေသောစီးပွားရေး consumer အားလုံးဒီရဲ့ technology နဲ့ဒီ POS system နဲ့ POS device တွေကိုကိုယ့်ရဲ့စီးပွားရေးလုပ်ငန်းမှာပြောင်းလဲစဉ်းစားပြီးတော့လုပ်ကင်ဖို့အနေနဲ့ကျွန်တော်အနေနဲ့လည်းတိုက်တွန်းချင်ပါတယ်လို့ကျွန်တော်ပြောကြားရင်းနဲ့ညီကုတ်ချုပ်ပါတယ်ကျေးဇူးတင်ပါတယ် Okay,ကျေးဇူးပါဘူး So after Uthan, we have talked about the need for POS in 4 different type of businesses in Myanmar. I think it's time for you to talk about the kind of devices which is quite popular in Myanmar, which is basically portable POS devices. Most of the time, what I could see is that whenever a distributor wants to deliver the items to the homes of the shops, they have to use POS devices to print the receipts. So this not only help the delivery guys to simplify the receipt writing process, but also help to just sort of enter the data into the POS system in such a way that later you can use it to just analyze the sales and then see what is the daily sales outstanding and what is the monthly sales outstanding as well. So that's why I see the benefit I could see about the use of portable devices in Myanmar. So I would like to invite you to talk more about how to use those devices. What are the kind of devices that you could see in Malaysia as well, and other things that you might be useful for our country. Please continue. Yeah, thanks, Aung, to invite me to come. Although I don't understand Myanmarese, but I think Dan Wing have hit a lot of we call important points. I think from his English in the presentation just now, we're talking about this point of sale systems. We're talking about supply chain. We're talking about what do you call this family business, you know. So all this is also happening in Malaysia. So it's not that Malaysia is more advanced than anybody in a Southeast Asia country, because technology has actually come too fast for everyone to adopt. So what I can share with everybody here in terms of
what is happening in Malaysia is we are also learning, and as we know, all these point of sale systems, all these mobile hardware is just in the market for like 3 years to 5 years maximum. So everybody is trying to adopt, and there's no difference between Malaysia and Myanmar, because we have all the people that can program the machines and everything, but we still need people to learn how to benefit from all this hardware. So I'm happy to see Myanmar is also very aggressive in all this digital transformation, as this will help the use of data, to basically help us more in terms of trying to understand the future business trend, and all this data will definitely help in terms of the supply chain, which involve logistics, which involve the manufacturing, the service people, the retail, all that will basically, do a lot of good, especially with the data that's captured. So Malaysia is still doing that. Malaysia is still trying to do their best to, hopefully have more data. And as everybody knows, data is not about 1 month, 3 months, or 6 months. It's about 1 year, 3 years, and 5 years. So everybody is on the same level. So we're trying to capture the data as much as possible, and also to use it to our advantage. Okay, that is basically what I'm here to let everybody knows. As I'm basically involved in the hardware, so this will be something that I want to share. Okay. Okay, so a little bit about myself. My name is Alan Yip. I'm involved in the thermal printing and label solution for almost like 20 years experience. I am based in KL, Kuala Lumpur. Okay, so first of all, I'm going to talk about Android mobile receipt printer. I think just now Tan Wing has also touched on getting the the mobility of things, and also Aung also basically briefed me on how things is happening, where we need the receipt printer to be basically in the process of the so-called technology. Okay, so if you see from here, this is a all-in-one Android mobile receipt printer. So you can have the system in your hand and also receipt together with this hardware. So in this phenomenon, we can basically say that it's very mobile, because with this printer, you can also basically have it as a mobile phone, where it's also an Android system. So this is basically what we do when we basically have all-in-one. But if you do not have all-in-one, let's say for example you basically have a budget constraint, you can have a wireless mobile printer. So when you have a wireless mobile printer, what you can do is basically you can have a phone, okay, and you can have a mobile printer. Okay, so the reason why I'm showing this is a big mobile printer. It can print up to 4 inches or 110 mm. So if you basically have like just now what basically Taming has mentioned, this POS system, a supply chain, your salesman can use it, to print larger receipt on for the customers to have, because for this one, you can see basically the application is very simple. You just need an app, and basically you can basically print out the receipt out as per what you have buy from the retailer or from the wholesaler. Okay, so if basically the applications that is using the mobile
Now, we basically have like, you know, the food delivery that is, you know, is riding on this so-called information technology, where they need all the information in their hand. So the mobile printer comes handy with, you know, the current situation of COVID, because you know, people cannot dine in the restaurant. There cannot be too many people, so there's a social distancing. So people, you know, need to basically buy or basically take away, you know, or buy from delivery people. You know, so all this is using technology to help them with the printing of the receipts and also printing with the orders. Okay, so what are the benefits that you know, we basically would like to, you know, why we are using this basically. So as you can see from here, basically the machine is small size. You don't have to carry, you know, a CPU or a desktop receipt printer, you know, with you. So you just basically have to carry the size of a mobile phone, you know, as per just shown just now, and then you can basically do all the necessary point of sale system delivery. Okay. The second thing is basically, you can see from here, the mobility is there, you know, where, you know, we basically, you know, is trying to, you know, work with everyone. You know, in Myanmar, I heard from Aung saying that, you know, some of the, you know, the machines are, you know, they are basically not app friendly, you know, where you can only use the distributor app. You cannot use other people's app. So, but for the machine that basically we are looking into, we are looking for compatibility. That means we need to basically, you know, link to point of sale systems. We need to link with their backend server, with their, you know, with their warehousing, you know. So all this basically can be in one. And the compatibility of this is an Android system. So that's why it's very easy, you know, for us to use it when you want to basically link with all the system that you need in your office. Okay, so you can see here basically, you know, it's multiple printing. So which means that, you know, if you have, you know, a few apps in your, you know, so-called Android system, you can use it to print whatever, you know, billing or whatever receipts or whatever, you know, labeling that you want to do. So you just have to open your apps. You know, if you have 2, 3 to 4 apps, it can also print, you know, whatever apps that you want basically. So it's very useful if you basically have a few, you know, operating system in your this device. Okay, so if you basically see the next one, is the performance. You know, it's a wireless printer, so you don't need to basically have wired all around, you know, or basically you don't need a modem to go with it. So you just need basically a mobile SIM card. You just put your mobile SIM card inside the hardware, inside the machine, and basically it will have the speed of you know, of the internet. You know, so you can do whatever whatever printing that you want, and then basically, you know, you can basically print, you know, wirelessly, you know, to your printer. Okay, so it's also basically quite durable. That means it can basically resist minor spills or dings, you know, where basically you feel that, you know, the machine will be as, you know, as as fragile as your mobile phone. But all this, you know, what you call Android mobile receipt printer, they are basically built, you know, to be stronger than your existing mobile phones. So you can basically be assured that, you know, you can basically use it in a very tough environment, because it's all being, you know, the people that is using it is basically all you know, is going to be not being careful with it, you know. So in terms of battery power, it definitely have its life cycle of the battery. That means it can only basically last you 8 to 10 hours. So if you need more than 10 hours, definitely you have to basically get an extra battery, so that you can, you know, basically prolong your operating hours, you know, for your machine.
But if your machine basically can be connected to a what they call to a AC point, to a power point, then you can basically use it, you know, while charging, you know, just like your mobile phone. Okay, so you know the setbacks. Okay, what are the negatives of using this machine? You know, so you know, compact printers, they are small. So when they are small, that means the receipt that you print is going to be small. So the receipt mobile printer, you know, in terms of Android mobile printer, the maximum size up to now is only 58 mm. So it's basically around 2 inches. So it's not so big. So if your receipt is very long, then you have to basically print a very long receipt. But that one is not a big problem because the machine can print quite fast. So you don't have to worry that you know have to wait a long time to print out a long receipt. But the only thing is, you know, a lot of customers complain why the receipt is so small because they are comparing to the normal receipt you get from the you know, from the supermarket, restaurants, you know, everything. Okay, in terms of performance, basically, you know, it's 16 pages per minute, you know, ranging from 1625. So far, however, for small business owner, a printer that generates 10 minutes is more than enough, basically. So it's not so-called a big negative, but of course there are customers who still complain about, you know, the small receipt. So connectivity will basically varies. That means if you have a mobile printer, you need to make sure that your mobile operator is always giving you service. So if the mobile operator is basically sometimes not being efficient, or sometimes they basically don't have lines and everything, that will be something of a problem. Okay, but this machine basically also, they have Wi-Fi and also Bluetooth models, so you can basically, get Wi-Fi connectivity from your customers or from your office of your customer, if you want to connect. But if you are using it outdoors, where you go to basically, you're already mobile, then you got to make sure that your mobile operator is reliable. Receipt printer is small, there would basically be a lot of tear and wear. And the only negative that we have is, there's a lot of user that is not very careful. They drop the machine too many times. So when they basically do this, of course, when you drop things, it will have its lifetime. So if you got too many times, of course, the machine will have a shorter lifetime. So we hope everybody who's using it will be careful with it, and then basically having a more secure pouch or bag to prevent the drops basically. Okay, so my conclusion on this one is a wireless printer is a useful device if you have a mobile business. So if you link it to your mobile, your cloud POS system, then definitely you will have the bills to be generated. Okay, most printer models are lightweight and easy to operate, and you can basically put it in your pocket or a pouch where you can use it conveniently. I mean, that's okay. That's all I can basically present for you today on the mobile printer. So if there's any questions, basically I'll be able to answer for any sort of in terms of hardware or software issues. I think software I'll have to basically get Aung to basically liaise with you guys. Okay, thank you so much for your presentation. Yeah. So because I'm helping a friend to install the POS device for our distribution company, and what happened is that there are so many types of printers and so many sort of combinations of the thermal printing and the mobile and the carrier, everything.
So what should be the selection criteria for a company to choose the right POS device for their own distribution delivery? Okay. I guess the device that you need to choose is basically number one. Is it basically compatible with the app that you are using? Okay, because as we know, Android, they have like 6.0, 6 point something, 7 point something, 8 point something. So you got to make sure that your app is compatible with the hardware. And I have to basically let you know that up to now, the latest version of all this machine is basically 7.1. So it's not the machine will not be 8.0 or 9.0, which is a very latest Android system. So it's still basically going back to 7.0, 7.1, 6.0 kind of what do you call system. So you have to be very careful when you basically write the software and not over commit the system. If not, it won't be compatible with the hardware. I see. How about because you're talking about the device which is like the printer and the mobile phone together, right? It's a portable device. How about the device which is just printing device, but you can connect with any mobile phone? So Okay. what is the difference between these two types of printers? Okay, the comparison basically, as we know, one is basically all-in-one, one is separate. Okay, so the biggest difference, of course, definitely is the cost, right? So if you have only mobile printer, that means you basically buy just the printer. But you have all-in-one, that means you are buying a mobile Android together with the printer. So that one is number one. The cost will be different. Okay, number two, basically, a lot of people do not want all-in-one is because they feel that they already have a mobile phone. Why should they get another Android system? You see, so that is what people will try to save costs on. Okay, and the difference within these two is, in terms of printing, one is basically connected directly. So it will print automatically, directly, very fast. And the other one is basically connect using Bluetooth. So Bluetooth, as we know, there's a lot of signal level. So sometimes it can be slow, sometimes it can be fast. So that one we have to basically look into that, because it all depends on how the programming is programmed. How is you transfer the data from your phone, Bluetooth, to the printer. So if you transfer an image file, definitely slower. If you transfer a text file, definitely faster. So in terms of that, all-in-one definitely win, because the printing is faster with all-in-one. Okay, but as I said just now in the speech, the all-in-one, the size is only 58 mm. That's the biggest. So if you want a bigger receipt, let's say like the one I show you on the mobile printer, 110 mm, 4 inches, then you have to go for a separate mobile printer if you want a bigger receipt. Yeah, because to keep a long receipt, then it's not feasible. For B2B, B2C, I think no issue. B2B, people don't want to keep long receipt. So that is the biggest difference between all-in-one and also the the separate printer, basically cost and also the receipt size, basically. I see. Thank you so much. Yeah. အဲ့တော့ပြည်သက်တွေကလည်းမေးခွန်းတွေရှိလို့ရှိရင်ဗမာလိုမေးလို့ရပါတယ်။နောက်ပြီးတော့အင်္ဂလိပ်လိုမေးချင်လို့ရှိရင်တိုင်းမေးလို့ရတယ်လို့ကျွန်တော်တို့ကဒီဘက်က message မှာလည်းရိုက်ပြီးတော့မေးလို့ရပါတယ်။အဲ့မေးခွန်းတွေရှိလို့ရှိရင်တော့ကိုဦးတန်းဝင်းအောင်လည်းဆွေးနွေးချင်တာရှိရင်မေးနိုင်ရှိလို့ရှိရင်မေးလို့ရပါတယ်။ဆိုတော့အခုချိန်က Q&A section ပေါ့တကယ်တော့ဘယ်လိုတွေများဗာမေးရရှိတယ်တခုတော့ရှိတာပေါ့ Facebook account ကတော့ခုနကဒီပေါ့ speaker ရဲ့ Facebook account ကတော့သူကသဘောတူရှင်ကျွန်တော်ပေးရတယ်မို့ဆိုကျွန်တော်တို့ကြားရပေးလို့မရဘူးပေါ့လေအဲဒါကြောင့်ကိုယ့်ကိုရှာကြည့်လို့ပေးလို့ရှင်တော့အဲ့ဒီပေါ့ speaker ကိုတော့အဲ့တော့မေးစရာရှိရင်မေးရပါတယ် Okay. Hello. ပြောပါ
ကြာ Okay okay ဟောပါကျွန်တော်တို့ကတော့လောလောဆယ်ဒီ POS application develop လုပ်တယ်ပေါ့နော်တော့ဒီဟာကတော့ဒီဟော printer ကိုဓာတ်ရိုက်သွားလို့မရတဲ့အနေအထားတစ်ခုရှိရပေါ့သူကဒီ printing လုပ်မှဆိုရင်အလဲမှာ third party app တစ်ခုပေါ့နော်အဲ့ဒါသုံးပေးရတယ်ပေါ့မသုံးမဲနဲ့ဒီကျွန်တော်တို့ဒီ e-commerce POS software ကနေပြီးတော့ဒီ printer ကိုဓာတ်ရိုက်သွားလို့ရတဲ့ API လို့ဟာမျိုးပေါ့နော်ဒါမှ protocol တစ်ခုခုပေါ့အဲ့လိုဟာမျိုးဟိုလုပ်ပေးနိုင်တာပေါ့ဒီ info tab နေတယ်လေဘယ်လိုမျိုးလုပ်ပေးနိုင်တာဒါမှမဟုတ်လဲတခြားဒီဘယ်လိုမျိုး compatible ဖြစ်တဲ့protocol ESC POS လို့ဟာမျိုး protocol မျိုးထုတ်ပေးနိုင်တာပေါ့နော်အဲ့လိုဟာမျိုးသိချင်ပါတယ် Sure. So Elena, this is coming from one of the software development companies in Myanmar. Mm-hmm. So what they're saying is that the existing devices available in the market, they have the app that comes together with the device, which makes them difficult to print their own to use their own software to print the receipts. So he's asking if there's any in Malaysia, if there's any type of devices which is available as an open Android, where they can simply use the APIs that is designed for helping the software they are writing to be able to print on the receipt printer. So that's his question. I see. I think this one is a very common questions from a lot of developers where they always basically think that they must use the software provided by the manufacturer of the printer. So a lot of times you can download the apps from the manufacturer, but when you download, you have a lot of problem of basically communicating with the app because there's so many restrictions. They basically ask you to choose ESC, TSC, but when you try to print, it cannot print. So this is a very common problem for a lot of developers, even in Malaysia. Okay, so what our company do is basically, if we basically supply or sell any of this device, we make sure that they have the APK and SDK code, the pack, so that we can basically pass this to all the developers to develop their own software. Because we don't want to be involved in the software development. We want everybody to connect to the printer. So we always work with all these developers. We tell them whatever you need in terms of the technology, we will help you. APK, SDK, Android, what do you call this iOS, no issues. Whatever we can help, we will try to help. So I hope I answer his question, because all the hardware that we do, we basically provide you the SDK and APK. No worries. So this is a good thing for us because I just tell him. Soကိုတဲ့အောင်တကယ်တော့ခုန infotech ကတော့အများကြီးကျွန်တော်လည်းပြောနေတာပေါ့လေ။ဘာမှပြည်မှာကျတဲ့ခါ device တွေက end user ကိုကျွန်တော်တို့ကပေးတာဆိုတော့ end user ကျတဲ့ခါကျတော့သူကဒီကတစ်ခါလည်း print လုပ်ချင်တာပေါ့သူက POS တစ်ခါလည်းပါပြီးသားဆိုရင်သူကကောင်းတယ်ဆိုတော့ခုန device တွေကတော့ POS တွဲရောက်လာပေါ့ဗမာပြည်တွေက device ဒါပေမဲ့ကျွန်တော်တို့ developer တွေအတွက်လိုတဲ့ device မျိုးကြတဲ့ခါကျတော့ SDK ပေါ့ software development kit ဆိုတာကျွန်တော်တို့ကအရေးကြီးတယ်အဲ့မှာတော့မှကျွန်တော်တို့ကတချို့ခေါင်းကြတဲ့ခါကျတော့ကျွန်တော်တို့ကဟို interface ကတော့သူကခုန Bluetooth ပေါ့ Bluetooth serial ဆိုတာတကယ်တော့ serial port ကိုကျွန်တော်တို့က Bluetooth ပေါ်မှာကျွန်တော် emulation လုပ်ထားတာပေါ့အဲ့ဒါ ESC ပေါ့ interface ခေါ်တယ်အဲ့ဒါကသူကတချို့ဟိုပါပေါ့တိုက်ရိုက်ဝယ် device တွေကအဲ့လိုဟာမျိုးခင်ဗျာတိုက်ရိုက်ဝယ်တော့မှဆိုအလုံးမလုံးတချို့ vendor တွေအဲ့တော့ infotech ကတော့သူတို့ကတော့တဲ့အဲ့ဒီအတွက်ကို SDK ဆိုတာထုတ်ပေးတယ်ပေါ့ software development kit ဆိုတာထုတ်ပေးတယ်ဆိုတော့အဲ့ software development kit ကိုခင်ဗျားတို့ပြန်သုံးပြီးတော့ဟလာဘယ်လို software နဲ့ရေးရင်အဲ့သူ့ရဲ့ device ကိုကျွန်တော်တို့ကထုတ်လို့ရအောင်စီစဉ်ပေးလို့ရတယ်လို့သူကဖြေတာပေါ့အဲ့ဒီကတော့အဲ့တော့နောက်တဲ့ I think there's another question coming from one of the participants. Is that I don't know what he's asking, but I mean he is asking device error means data error problem when machine reading. I don't know what it means. Are you aware, or like I need to ask him to just explain more?
This one basically, I think he means data error problem. When is it the device error? So normally it's not the device error. Normally is the how you write the program. So this is very subjective. Which means that we need to look into what is the error. Is it basically printing error? Is it basically information linking error? So that one will basically have to study it before we know what is the problem. Because I'm not sure what is the viewer is asking. Machine reading. So maybe you can explain to me what does he mean by machine reading? Yeah, အဲ့တော့ခုအဲ့တော့ direct တော့ဖြေလို့မရဘူး။ဘာလို့ဆိုတော့ခင်ဗျားမေးတဲ့မေးခွန်းကိုယ်တိုင်က clear ဖြစ်။အဲ့တော့ကျွန်တော်တို့ဒီဟောပေါ့မေးခွန်းမေးတဲ့အခါမှာလည်းမေးခွန်းက clear ဖြစ်ဖို့လိုတာပေါ့။အဲ့တော့ဖြေတဲ့လူကတော့မှသာရှင်းလင်းရှိပြ။အဲ့တော့အခုလက်ရှိကတော့အကြမ်းများကြီးပြောရဆိုလို့ရှိရင်တော့တကယ်ကဒီကျွန်တော်ခင်ဗျားတို့ software ကနေပြီးတော့ device ကိုသွားရဆိုရင်အဲ့ဒါခုနကdevice မှာကျွန်တော် driver ရှိတယ် device မှာပြီး device မှာကျွန်တော်တို့ကပြီးတော့ device မှာခုန printer ဆိုလို့ရှိရင် print out လုပ်တဲ့ mechanism ရှိတယ် driver အဲ့ဒါ firmware mechanism ပေါ့ပြီးတော့မှအဲ့ဒီ device နဲ့ကျွန်တော်တို့ကဒီဘက်ကဖုန်းနဲ့ချိတ်တယ်ဆိုလို့ရှိရင်ဖုန်းနဲ့ device မှာ communication ရှိတယ်အဲ့ဒါခုန portable device ဆိုလို့ရှိရင်တော့ direct ချိတ်တာပေါ့တကယ်လို့ခုနဟုတ်လား bluetooth printer ဆိုလို့ရှိရင်တော့ bluetooth တစ်ဆင့်ချိတ်တာပေါ့ဒါပေမဲ့အဲ့ကောင် communication link ရှိတယ်အဲ့ဒါကတစ်ခုအဲ့ဒါပြီးတော့မှခင်ဗျား software ကနေပြီးတော့ဒီ communication driver ကိုခေါ်တာရှိတယ်အဲ့တော့ကျွန်တော်တို့က error တစ်ခုတက်ပြီဆိုလို့ရှိရင်ကျွန်တော်တို့ကခုန error ဖြစ်နေတဲ့ဆိုနေရအဆင့်ဆင့်ရှိတယ်ပထမစချင်းခုန device ကိုစပြီးတော့ဟိုလိုခေါ်မယ်လှမ်းခေါ်တယ်ဆိုတဲ့အခါခင်ဗျား software မှာ error တက်လာတာဒါမှမဟုတ်ခင်ဗျား software ကဟုတ်လားခင်ဗျား device ခုနဖုန်းရဲ့ driver ကိုလှမ်းခေါ်တယ်ဆိုတဲ့အချိန်မှာ error တက်လာဒါမှမဟုတ်ဖုန်းကနေပြီးတော့ဒီဘက်က device ကိုလှမ်းချိတ်တဲ့အခါမှာ wire unit ချိတ် wireless ချိတ်အဲ့မှာ error တက်လာဒါမှမဟုတ်ခင်ဗျားရဲ့ firmware မှာ error ဖြစ်နေတာလားဒါမှမဟုတ်ရှင်အဓိကဘာလို့လို့ရှိရင်ခင်ဗျားရဲ့ခုနကmechanism မှာတစ်ခုညှိနေရလားဒါခုနဖြစ်နေတဲ့အချိန်ကနေရာ9နေရာရှိတယ်။ဒီပြိုင်ထဲမှာကျွန်တော်ပြန်ကြည့်တယ်ဆိုလို့ရှိရင်ခုန Alan ပြောသလိုပဲအဲ့ဒါဘာလဲဆိုလို့ရှိရင်ခင်ဗျားဆက်စားရင်စရေးတော့အောင်ခင်ဗျားတကယ်လို့ software နဲ့ခင်ဗျား software လိုက်လို့ရှိရင်ခင်ဗျားရဲ့ data sequence နဲ့ခင်ဗျားရဲ့ဒီက format ကမှန်ရလားဘူးလို့ဆိုတာ။ဆိုတော့အဲ့ဒါကို motive ပြီးတော့ဒီကကျွန်တော်တို့က error မျိုးကွဲရဆိုတဲ့အခါမှာခုန generator အဖြစ်တဲ့ question မျိုးတွေကိုကျွန်တော်တို့ကရုပ်တိခါဖြေရခဲ့ဒါကြတဲ့အခါကျတော့ troubleshooting process ပေါ့အဲ့ဒါကခုန experience ရှိတဲ့လူတယောက်ကလုပ်တာပိုကောင်းတယ်။ပုံမှန်ကတော့user တယောက်နဲ့ဆိုလို့ရှိရင်တော့ခင်ဗျား device error တက်ပြီဆိုလို့ရှိရင် banner ကိုပေးလိုက်အဲ့ဒါ banner ရှင်းလိုက်မယ်သူမရှင်းနိုင်ဘူးဆိုလို့ရှိရင်နောက်ထပ်တစ်လုံးတော့ဝင်လိုက်တကယ်ဒါတော့ကျွန်တော်အကြံပေးနေတာဟုတ် right so if it's like as an end user I think it's very difficult for you to sort of do the troubleshooting right so all you have to do is to just like let the vendor solve the problem if the vendor can solve the problem find another new device for your company I guess So yeah. On that, I want to add on just now to head on. I just remember one of the Myanmar issues for this mobile device, the language issue. Some of the printers does not support Myanmar language, so they need to upgrade the firmware. To support that basically. So if you're using English, definitely no issues because everybody is ready for that. But Myanmar language, you have to be careful because some of the machine do not support Myanmar language. I see. And show Myanmar support. Isn't it a Unicode because Myanmar fonts are also Unicode? It's supposed to be Unicode, but maybe they basically, I think it's very easy for them to just add in, but, maybe they just, left out or whatever, so I'm not sure. But I have faced problem that basically people are asking me, especially iOS. They tell me that, the printer cannot communicate with Myanmar language. When it comes out, basically it got, English, Myanmese, all jumbled up. So the firmware is not set in a way that Myanmar language can work basically. So maybe it's just a setting. I'm not sure, but I think everyone should be careful with that before they buy the machine. Yeah. Okay. ပမာသားတချို့ကပမာ support မလုပ်ဘူးတချို့ set တွေကပမာ support မလုပ်ဘူးဆိုတဲ့အကြောင်းပြောနေတာပါအဲ့တော့တစ်ချက်ထဲမှာဒီမှာကျွန်တော်အဓိကအပိုင်း၃ပိုင်းခွဲပြောချင်ပါတယ်အဲ့တော့ခင်ဗျားကိုယ့်ကိုပြန်မေးပါခင်ဗျားက end user လားခင်ဗျားက software developer လားခင်ဗျားကအဓိကခုန device specialist လားအဲ့တော့တကယ်လို့ခင်ဗျားက device specialist ဆိုလို့ရှိရင်တော့ခင်ဗျားမှာအဓိကခုနကျွန်တော်ပြောတဲ့ jargon လေးတွေရှိတယ် firmware လို့
communication တို့ theory တို့အဲ့စကားလုံးတွေနဲ့ခင်ဗျားကရင်းနှီးပြီးသားကိုကျွန်တော်ယူဆတယ်အဲ့ဒါခင်ဗျားမှာက knowledge လိုတယ်ခင်ဗျား experience လိုတယ်အဲ့ဒါတွေမရှိဘဲနဲ့ခင်ဗျားသွားပြီးတော့ကြောက်ကလိနေလို့ရှိရင်ခင်ဗျားအချိန်ကုန်သွားတော့ပတ်တယ်တကယ်အဲ့တော့ဗာတကယ်လို့ခင်ဗျားကတကယ်လို့ device မှာတကယ်လို့ခင်ဗျား end to end လုပ်တဲ့ခင်ဗျားရဲ့တာဝန်ကဒါဆိုလို့ရှိရင်တော့တကယ်ကဒီချက်ပို့လေးလာဖို့ကျွန်တော်တိုက်တွန်းတယ်အဲ့ဒါဘာလို့လဲခင်ဗျားကကျွန်တော်ကိုပြောဆိုလဲကျွန်တော်ကိုကြည့်တာခင်ဗျားကျွန်တော်ပြောတာကို 80% လောက်ကနားမလည်ဘူးဖြစ်တကယ်ရတယ်အဲ့တော့ဘာဆိုတဲ့ခါအဲ့ဒါဒီကကျွန်တော်တို့ကခင်ဗျားရဲ့ background နဲ့သွားဆိုင်နေဆိုတဲ့အချိန်မှာကျွန်တော်ဒီလာတော့အဆုံးမှာကျွန်တော်အကြံပြုချင်တာတော့ခင်ဗျားဒီကခင်ဗျားရဲ့ vendor ကိုပြန်ပြီးတော့ပြောင်းက device အသစ်ဝယ်တာပိုကောင်းတယ်တကယ်ရတော့လက်ရှိတာသို့မဟုတ်ဒီကတိရတဲ့လူတယောက်ကိုကျွန်တော် expert ကိုခေါ်ပြီးတော့ခင်ဗျားဒီကအကွင်တောင်းတာပိုကောင်းတယ်ဘာလို့ဆိုခင်ဗျားမှာရှိတဲ့ knowledge ကဒီပြဿနာကိုဖြေရှင်းဖို့တော့မလောက်ဘူးတကယ်ရအဲ့တော့ကျွန်တော်တို့ကအဲ့ဒါကကျွန်တော်တို့စီးပွားရေးလုပ်ငန်းတွေမှာလည်းကျွန်တော်တို့ကအဲ့ဒါရှိတယ်လက်ရှိကကျွန်တော်တို့ဘာလို့ကျွန်တော်တို့ engineer ဆိုလို့ရှိရင်အဲ့ဒါကျွန်တော်တို့ကကျွမ်းတယ်ဘာလဲဆိုတဲ့အခါကျတော့ကိုမသိတာကိုကျွန်တော်တော်မလုပ်အဲ့ဒါကျွန်တော် CEO ဆိုလို့ရှိရင်အဲ့ဒါအခုဒီထဲမှာလည်းရှိတယ်အဲ့ဒါကျွန်တော် CEO ဆိုလို့ရှိရင်ဘာလို့သူ clear တာသူ့ရဲ့ computer မှာရှိတဲ့ဒီက hard disk ကဟိုဖြစ်သွား zip ဖြစ်သွားခုနပါလဲအဲဖြစ်သွားပြီးတော့အဲ့ဒီ hard disk ကိုပြစ်လိုက်ရလို့ဆိုင်ပို့လိုက်ရတကယ်ကျွန်တော်အဓိက computer သုံးတာဒီက15နှစ်ရှိကျွန်တော်အဖိုးကြီးလို့သုံးအတိတ်ကကျွန်တော်ဘာမှမ clear အများကြီးကျွန်တော်ဒီကကျွန်တော် computer ကကျွန်တော်ရဲ့ business တွေကိုအကောင်းဆုံး run ဖို့အတွက်ကိုကျွန်တော် computer မလိုတာကျွန်တော်လုံးဝမထည့်ဘူးဘာမှမဆန်းဘူးတကယ်ဆန်းလို့ရှိရင်ကျွန်တော်ကဆန်းတဲ့ဆိုတဲ့ step လေးကျွန်တော်မှတ်တာအဲ့ဒါဘယ်နေရာသွားလဲတော့ကျွန်တော်အမြဲတမ်းကျွန်တော်တို့ကမှတ်ပြီးရဆိုရင် rollback လုပ်ရနောက်ပြန်ဆုပ်လို့ရတယ်တကယ်ဒါကခုန engineering practice ပေါ့ more or less ကဆိုတော့အဲ့တော့ဒါကကျွန်တော်တို့ကခုနပြောလို့ပဲဂျားထဲမှာကျွန်တော်တို့ကခုနအဲ့ဟို complete ရဆိုတဲ့ကိစ္စကိုကျွန်တော်ကိုယ့်ရဲ့ business ကိုမလုပ်စေဘူးတကယ်ဘာကိုယ့်ရဲ့ business မှာခင်ဗျားရဲ့အလုပ်မှာသွားကလိလို့ရှိရင်ပြဿနာကဘာလို့ရှိရင်ကိုကနောက်က background knowledge မရှိဘူးဆိုရင်သူက more or less ကနောက်အလုပ်တွေကတော့တန်းစီဒုက္ခရောက်အများကြီးအဲ့တော့ကျွန်တော်တို့ business ကိုလုပ်ရဆိုတဲ့အခါမှာကျွန်တော် clear cut ကျွန်တော်ရှင်းရအခုကျွန်တော်ကဥပမာကျွန်တော်ကCEO ဖြစ်တဲ့ဆိုတဲ့အခါကျွန်တော် software ကိုသိရဆိုမှကျွန်တော် software သမားကိုသွားမရှုပ်အများကြီး software သမားကို software ရေးခိုင်းတယ်ရေးခိုင်းလို့ရှိရင်သူတို့ရှိရာထွက်လာရလက်ကိုပဲကျွန်တော်ဒီကဟိုပါပေါ့တတ်မှတ်ပြီး data တွေပြန်လုပ်လိုက်ပါဆိုလို့ပြန်ပြောအဲ့တော့ကျွန်တော်တို့မှာခုနပြောအလုပ်ခွဲခြားလုပ်ခံခြင်းတာဝန်ခွဲခြားလုပ်ခံခြင်းနဲ့ကျွန်တော်တို့ကခုနပြော knowledge ကိုကျွန်တော်တို့ကအပိုင်းပိုင်းဖြစ်တာရှိတယ်အခုပမာကြီးမှာခုနပြောတယ် people process technology alignment out နဲ့ဆိုတဲ့သဘောတရားဒါပဲတကယ်လူတွေကကိုယ့်လုပ်ကိုကျွန်တော်တို့ကဟိုအသေးချာကျွန်တော်တို့မရှင်းဘူးဆိုတဲ့အခြေအနေမှာကျွန်တော်ဖြစ်တဲ့ဆိုတဲ့အခါကျွန်တော်တို့ကအများကြီးဟာကြုံရတဲ့နေ့စဉ်ကြုံရတဲ့အခက်အခဲကပါလဲဆိုလို့ရှိရင်ဒါကျွန်တော်တို့ကဒီဘက်က user level ရဲ့လူကလည်းကျွန်တော်တို့ကတခါကျရင် software တွေပြောတယ်တကယ်ပြီးရင်သူ software ပြောရဆိုတဲ့ကိစ္စကိုသူကိုယ်တိုင်နားမလည်ဘူးဒါပေမဲ့ဒီကပြောနေဆိုတဲ့အခါ developer လည်းသူကမသိတော့ရေးပြီးလိုက်ပေါ့ပြီးရင်သူ developer နဲ့ user နဲ့နောက်ကျတဲ့အခါကျွန်တော်တို့ချင်းချင်းညှိကုန်ကြအောင်အဲကျွန်တော်တို့က people process technology မှာကျွန်တော်တို့ကဟိုစကားလုံးတွေကျွန်တော်တို့ခွဲရမယ်အခေါ်တွေခွဲရမယ်သူစကားကိုစကားခွဲရမယ်လက်ရှိအဲ့တော့ကျွန်တော်တို့ကဒီလို knowledge sharing ပွဲလို့ဆိုအဓိကယူရတာဒါကျွန်တော်တို့ကဘာဆိုရင်ကျွန်တော်တို့ကြားထဲမှာဒီကပြောတဲ့ common language တွေပေါ့ကျွန်တော်တို့ကဒီခုန digital transformation ကိစ္စပြောတဲ့ language တွေကိုကျွန်တော်တို့ကဟာလာခုန body of knowledge တွေအသွင်နဲ့ကျွန်တော်တို့ကတိစောက်ဖို့ကျွန်တော်ပြောချင်းဖြစ်ပါတယ်အဲ့တော့ကျွန်တော်ပြောချင်တာနံပါတ်1တကယ်လို့ answer ဆိုလို့ရှိရင် answer လို့စဉ်းစားတာအခုခေတ်မှာနည်းပညာသည်မခက်ဘူးလွယ်လာတာခင်ဗျားကလိနေရပြီဆိုတာနည်းပညာကောင်းကောင်းမဟုတ်တကယ်ခင်ဗျားတစ်ခါလေခလုံးနေမီလီယံခလုံးနေမီလီယံမဟုတ်လို့ရှိရင်ခင်ဗျားအဲ့ technology လှုပ်လိုက်တော့ more or less က what I'm saying is that for this generation of technology whenever you choose a device it has to work straight away otherwise you just throw away right don't try to hack it because it will waste your time as a user that's first advice from me and then ဒုတိယတစ်ခုကရတဲ့ခါကျတော့ဘာလို့လဲတကယ်လို့ခင်ဗျာ engineer ဆိုလို့ရှိရင်တော့ဘာလို့လို့ရှိရင်လုံလောက်တဲ့ background knowledge ကိုအသေးချာလေ့လာပါ engineer software developer အဲ့ဒါတကယ်လို့ဟောဆိုလို့ရှိရင်တော့အဲ့ဒါဆိုလို့ရှိရင်ကျွန်တော်နည်းနည်းတော့ကျွန်တော်တို့ကတစ်ခုနှစ်ခုတော့ခင်ဗျာလွှတ်ပြရမှာ device တစ်ခုနှစ်ခုလွှတ်ပြရမယ်အဲ့ဒါမို့လဲနောက်တစ်ခုက vendor နဲ့ခင်ဗျာဟိုပါပေါ့အသေးချာလုပ်ပါလက်ရှိ if you are a software developer if you are sort of an engineer who is trying to just solve the problem of the system you're creating then you should work closely with the vendor sometimes there are things that you can solve yourself then the vendor can help you to solve right so if the vendor cannot help then again throw away the vendor use to another vendor so I don't mind noကျွန်တော်တို့က business ပါကျွန်တော်တို့က efficiency ကိုကျွန်တော်တို့က critical ဖြစ်ဖို့လိုတယ် and ကျွန်တော်တို့ရဲ့ end result ကဘာဖြစ်ကျွန်တော်တို့ဟိုလိုခေါ်မလဲအရင်တော့ကျွန်တော်တို့ကကလိချင်းရစားတာကျွန်တော်နားလေဒါပေမဲ့အခုကနီးပညာကလိဖို့မဟုတ်တော့ဘူးကျွန်တော်နီးပညာဆိုတော့ result ထွက်ဖို့ကျွန်တော်လုပ်ရတယ်လို့အဲ့ခါကျတဲ့ခါကျကျွန်တော်တို့ကဘာလို့ရှိရင်နောက်ဆုံးမှာအမြန်ဆုံးခင်ဗျားရဲ့လုပ်ငန်းကိုဘာဖြစ်အောင်လုပ်ပေးနိုင်မလဲဆိုတဲ့ကိစ္စကိုအာရုံပြုပြီးတော့စဉ်းစားမှရအဲ့တော့ခုနပြောတဲ့ user ကြောင့်နေလဲကျွန်တော်ကငါဒီနီးပညာကိုသုံးပြီးတော့မနှက်ခံရမရရင်နီးပညာလှုပ်ပလိုက်အဲ့လိုပဲ engineer တွေကလည်းပါဒီနီးပညာမှာငါရဲ့ background knowledge နဲ့လုံလောက်တဲ့ data က support နဲ့ manual ပေးထားကြလား
troubleshooting error code တွေပေးတယ်မပေးတာအဲ့ banner လွတ်လိုက် more or less ကမဟုတ်ရင်ခင်ဗျားရဲ့အချိန်ကိုလက်ကားတက်စားသွားရင်ခင်ဗျားတို့ကခုနပြောကလိနေရပြောစရာကောင်းတဲ့လူဆိုရင်ကျွန်တော်မပြောလို့ဘူးဒါပေမဲ့ခင်ဗျားဒီ engineer တယောက် software တယောက်ဆိုရင်ခင်ဗျားရဲ့ဝန်ထမ်းခင်ဗျားရဲ့ဒီက boss ရဲ့အချိန်ကိုခင်ဗျားဖြုတ်နေခင်ဗျားရရဲ့လစာကိုခင်ဗျားဖြုတ်နေလက်ရှိအဲ့တော့အဲ့ဒါမလုပ်ပါနဲ့ကျွန်တော်အကြံပြုချင်တာတတိယတစ်မျိုးကကြတဲ့ခါကျတော့ခုနကအဲ့ဒါခုန device and system သမားပေါ့လေတခြားတစ်မျိုးကကြတဲ့ခါကျတော့ software developer ပေါ့ software developer ကခုနကအများနဲ့ကျွန်တော်တို့က SDK လို့တယ် more or less က software development kit ဆိုကျွန်တော်တို့တယ် SDK ဆိုတဲ့အချိန်မှာကျွန်တော်တို့ကခင်ဗျားစိတ်ကူးရင်မျိုးတို့ဒီကလိုက်ပြီးတော့ hack လုပ်နေရဆိုတဲ့ဟာမျိုးဆိုရင်အဆင်မပြေဘူးဒီကခင်ဗျားရဲ့ဒီက SDK ဒီ demonstration တစ်ခုပါမယ်အဲ့ demo ဒီကအလုပ်လုပ်နေရမယ်အဲ့တော့မှသာခင်ဗျားအဲ့တော့ခင်ဗျားလက်တင်တစ်ခါလေးတက်ပြီးတော့တစ်ခါလေး run လုပ်ရတယ်အခုခေတ်မှာအဲ့လောက်ကိုကျွန်တော်တို့ဆင်ပြေသွားပြီ so if you are a software developer device banner might give you the software development kit and the software development kit has to straight away work as with the demo application so that you can simply sort of have a reference which is working and then based on that you can develop your own software အဲ့လိုမျိုးချင်းနေရှိရဆိုတဲ့အချိန်မှာဒီကဘာလို့လဲအဲ့သုံးခုကိုခင်ဗျားကအသေးချာဒီကဘာလို့ရှိခင်ဗျားရှင်းမလို့မှာလားကျွန်တော်တို့ကဒီ software ကြီးတဲ့ကိစ္စဟိုအဲ့ user နဲ့အသုံးပြုတဲ့ကိစ္စနဲ့ system engineer ကိုဒီဆောက်တဲ့ကိစ္စမှာခင်ဗျားအနေနဲ့ clear ဖြစ်မှာလို့ကျွန်တော်ကဒီကအကြံပြုချင်ပါတယ်ကျွန်တော်ရဲ့ background ကကျွန်တော်နဲ့ engineer training မှာ15နှစ်တိလောက်လုပ်ခဲ့တယ်အဲ့ဒါအခုကျွန်တော်ပြီးခဲ့တဲ့9နှစ်ကစပြီး software နဲ့ပတ်သက်တဲ့ company မှာကိုယ့်ရဲ့ software ကိုကျွန်တော်ကိုယ်တိုင်ဒီက design လုပ်ထားတဲ့ software ကိုကျွန်တော်အခုစတယ်ကျွန်တော် team ကိုကျွန်တော်က trainer ဖြစ်ပါတယ်အဲ့တော့ကျွန်တော်က software မှာလည်းကျွန်တော်သိတယ်နောက်တစ်ခုက hardware လည်းကျွန်တော်သိတယ်နောက်ပြီးတော့ဒီပြန်ထဲမှာကျွန်တော်အဓိက business ကိုလည်းကျွန်တော်နားလည်ပါတယ်အဲ့တော့ဘာဆိုတဲ့အခါမှာအဲ့လူတယောက်နဲ့ကျွန်တော်အားလုံးချန်ပေးချင်တာဘာလို့ရှင်အခုခေတ်ကြီးမှာကျွန်တော်အရင်ခေတ်ကလို့ကျွန်တော်ကဖိုးစုတော်မျက်စိလဲလို့ရှင်စံမရတော့ဘူးအရင်ကလို့စာလုံးငညိုကစာလုံးငညိုပဲဖြစ်တယ်အခုလက်ရှိမှာကျွန်တော်တို့ကဘာဆိုရင်ကိုဘာလို့ရှင်ဆိုတဲ့ကိစ္စကိုကအတွေးရှင်းရှင်းစိတ်ရှင်းရှင်းနဲ့ကျွန်တော်တို့ကတည့်တည့်သွားမှလာဝေးဝေးရောက်ဖို့လာရှိရဆိုတဲ့အကြောင်းကိုကျွန်တော်အားလုံးကိုကျွန်တော်အကြံပြုချင်ပါတယ်အဲ့တော့တခြားမိခွန်းမရှိတော့ဘူးဆိုလို့ရှင်တော့ကျွန်တော်တို့ဒီနေ့ကတော့7 နာရီအချိန်ကျော်သွားပြီဆိုတဲ့အခါမှာဒီပွဲလေးကိုကျွန်တော်တို့ဒီကဒီမှာရက်ချင်ပါတယ်အဲ့တော့ကိုသားဝင်းအောင်လည်းအခုလိုလာပြီးတော့ကျွန်တော်တို့စကားပြောပြီးတော့ကျေးဇူးအများကြီးတင်ပါတယ် I think Alan I think it's time for us to sort of stop the discussion yeah so thank you so much for coming to this event and then explaining about the printers we might invite you for next coming events yeah it will be my honor Thank you for everybody thank you တရားဆွေးနွေးပေးတဲ့ဆရာတန်းဝင်းအောင်ဆရာအောင်ကိုတက် Mr. Alan ရဲ့ကျေးဇူးတင်ပါတယ်ရှင်တရားဆွေးနွေးကြတဲ့ဆရာဆရာမအားလုံးကိုလည်းကျေးဇူးတင်ပါတယ် now online now ပြန်လုပ်မဲ့ event တွေမှာလည်းပြန်လည်ဆုံတွေ့ခွင့်ပြုလိမ့်ပါတယ်ရှင် Mr. Alan thank you for joining us and sharing your knowledge we benefit a lot from your expertise on this topic thank you we hope see you again yeah thank you very much yeah okay thank you Alan see you next time thank you yeah. to all of you thank you see you next time Thank you.